အားလုံးပဲမင်္ဂလာပါရှင်။တက်ထားရဲ့ Ready by Channel ကနေကြိုဆိုပါရရှင်။ငထိုင်းဆိုတဲ့ကျုပ်ကအသားညိုညိုပုတ်ပြက်ပြက်ရုပ်ရည်လဲထူးခြားပြီးမလှပတဲ့ပုပ်ပန်းမကျရောက်ကျစာတယောက်ပေါ့။ကျွတ်တို့ရွာကထိန်တော့မိုးညူဘက်ကနည်းနည်းတော့ခေါင်နေအလုတ်ကိုင်းကလွဲရှားတယ်မိဘဘိုးဘွားရသားမို့ကျုပ်လဲဒီရွာအလုတ်ပဲရှိတာပေါ့။တိုးပွားလာတဲ့လူကြီးမှာအလုတ်ကိုင်းအခွင့်ရေးကြတော့မတိုးပွားလာတဲ့အတွက်ရာမာပတ်စံရှာရတာအစင်မပြေလာဘူးကျုပ်လိုမကြောက်တတ်တဲ့ဇာရှိတဲ့ကောင်ကရွာနီးချုပ်ဆက်ထွက်ရရအလုတ်ရှာလုတ်တာပေါ့ဗျာပတ်စံထွက်မရှာလို့လဲမရဘူးလေအိမ်ရဲ့စားအိုးကမသေးဘူးမို့လားလင်းထောင်ကြနေတဲ့အမနဲ့သူကလေး၃ယောက်ရဲ့တာဝန်ကကျုပ်ကောင်းမော်ပုံကြလို့နေတာအမေသူ့လင်ထောင်ကြနေတော့သူနဲ့သူကလေးတွေကိုရှာကျွေးနေလို့ကျေးဇူးတင်မယ်တော့မထင်နဲ့အမားဖြစ်သူကအခွင့်အရေးရတာနဲ့ကလော်တုတ်တယ်လို့သူ့လင်ကလည်းထောင်ထဲကလူကြုံရတိုင်းစကားပါတဗျာကျုပ်ကြောင့်သူထောင်ကြရတာတဲ့ထောင်ကထွက်လာတာနဲ့ကျုပ်ကိုတတ်မာမှုထမင်းဝဝစားထားဖို့ဘလို့လုပ်ပြီးကျုပ်လို့ထောင်ကြရမှာတော့သူ့စောက်ကျင်ကောင်းတာမှမဟုတ်တာမူးရင်ရမ်းတက်ရစ်တက်တဲ့စောက်ကျင်စိုးကြောင့်ထောင်ကြတာအရက်များဗျာကျုပ်လဲကြိုက်တယ်တောက်တတ်ပါတယ်ဒါပေမဲ့အရဲတောက်ရင်သူ့လိုတော့သွေးမဆိုးပါဘူးသူထောင်ကျသွားပုံကဒီလိုဗျတနေ့ရောက်ဖားကအရဲဆိုင်မှာရန်ဖြစ်တယ်ဘသူကိုဘာလုပ်ပြီးအိမ်ပြန်ပြေးလာတယ်မသိဘူးဦးရဖားရနဲ့လုံကြီးတောင်မနိုင်မဲဝိုင်းနဲ့ပြေးဝင်လာတာအိမ်မော်တက်ပြေးပြီးပုံနှကွယ်ကနေဝစိမ်းတုပ်ကိုကင်ပြီးချောင်းနေတာတူတူကခြေတန်းစိတ်အိမ်လေးကျုပ်ကအိမ်ရောက်ကကျုပ်တူမကိုချော့နေရင်းနဲ့တချင်းစုံမပြက်အခြေအနေကိုချောင်းနေတာပေါ့ဘယ်ဝင်ကူပါမလဲဒီကောင်ကထစ်ကနေဆိုဒုတ်ဆွဲဓားဆွဲနဲ့သူ့ဝိုင်းကူရင်ကျုပ်လက်တစ်ခါကအချုပ်ကြပြီးပြီဆိုတော့မှတ်သွားပြီလေကလေးအချုပ်မပြက်အရေးအခြေအနေကြည့်နေတာမကြပါဘူးရွာတောင်ပိုင်းကတောင်းစိန်နဲ့ဖိုးထောင်အတန်ကိုကြားလိုက်ရတာပါပဲလူတောင်မမြင်ရသေးဘူးအစဲမဟာတက်ကရှေ့ကအရင်ရောက်နေတဲ့ဗျာတရက်ကလုံးမှုထွန်သွားတာပဲနှစ်ကောင်ကျွတ်တို့ဝိုင်းရှေ့တောင်မရောက်သေးဘူးရောက်ဖားကအိမ်မော်ကနေဝရင်တုပ်ကင်ပြီးကြားဆိုပြီးခုန်ဆင်းလာရောဟိုကနှစ်ယောက်ပေးမဲ့လက်ထဲမှာဘာမှမပါဘူးလေတောင်းစိန်ကတော့အုတ်ခဲကျိုးလေးတစ်ခုလားကင်လာတာကျုပ်ရောက်ဖားရဲ့ဝရင်တုံးနဲ့တွေ့တော့ခေါင်းကသွေးတွေဖြာကနေထွက်သွားရောဟိုနှစ်ကောင်တချိုးတဲ့လစ်ပါလေးရောရောက်ဖားကလည်းတခါတလေသူများလောက်တာမခံရတာကိုများပွဲတိုင်းနိုင်နေတဲ့စစ်သူကြီးအိုင်ဂျင်နဲ့အိမ်မော်ပြန်တက်လာတယ်ဆက်စုနေတဲ့ကျုပ်ကိုလှမ်းတွေ့တော့ဝရင်တုပ်ကိုပြပြီးမင်းတွေ့တယ်မလားဆိုတဲ့စတိုင်နဲ့ကြွားသွားသေးတာကျုပ်ကလည်းမတိကျင်ရဆောင်ပြီးတားချော့တေးကိုပဲအော်ဆိုနေလိုက်တော့တယ်ညနေဆောင်ရောရွာကလူကြီးနဲ့ရဲတွေအိမ်ရှိကိုရောက်လာပါလေရောငကိုတဲကကျုပ်သိတယ်ရောက်ဖားကတော့နာတော့မယ်ဆိုတာကိုဘာလို့လဲဆိုတော့ဖိုးထောင်ကရွာလူကြီးရဲ့တူတောင်းစိန်ကဇာမရှိပေမဲ့ပတ်စံရှိတဲ့အကောင်ဆိုတော့နှစ်ယောက်ပေါင်းပြီးဖွာပြီပေါ့စိတ်ယုံတက်နေရပြီးဦးကောင်းခွန်ကွဲသွားတယ်ဆိုပြီးကျုပ်ရောက်ဖကိုလာဖမ်းသွားလေရောဟိုးအရင်ထဲကဒီကောင်ဖမ်းခံရဘူးတယ်ဗျဒါပေမဲ့တခါတော့အာမခံမရဘူးဟိုဘက်ကဒဏ်ရာပြင်းထန်လို့ဆိုလားပဲကျုပ်ရဲ့အမကမရှိမဲ့ရှိမဲ့လေးတွေရောင်းနှံပေါင်ပြီးသူ့လင်အတွက်ရဲစခန်းကိုရှင်းနေငါလုံးရှာတယ်အဲ့ဒီတော့ကျုပ်ကဝင်မပါပေမဲ့အဓိကမျက်မြင်သက်တွေကကျုပ်ဖြစ်နေတာကြောင့်ဝင်ကိုပါရတော့တာပေါ့ရှင်းနေဆိုတဲ့လူကကျုပ်ကိုတရားခံရုံးမှမေးမဲ့မိကွန်းတွေကိုဖြေမဲ့အဖြေတွေကိုပါကလေးတွေကိုစာသင်နေသလိုမျိုးနှုတ်တိုက်ချပေးတယ်ငါထိုင်မင်းခဲအိုကအိမ်ပေါ်မှာသူ့ဘာသာသူအေးအေးစစ်စစ်နေတာကိုတောင်းစိန်နဲ့ဖိုးထောင်ကခြံဝိုင်းနဲ့ထိကျူးကျော်ဝင်ရောက်လာပြီးအော်ဟစ်ဆဲဆိုစိန်ခေါ်တာလို့ပြောရမယ်ကွခဲအိုဆိုတဲ့အတန်ကြားတာနဲ့တင်ရှင်းနေဆိုတဲ့ကောင်ကိုကျုပ်ကမကြည့်တော့ဘူးဘာလို့ပြောရမှာတော့ကျုပ်ကအစာအဆုံးကြည့်နေတာရောက်ဖားကအပြင်ကပြန်ပြေးလာတာသူရန်ဖြစ်ချင်တိုင်းဖြစ်နေကြဝစိမ်းတုပ်ကိုကင်ပြီးအသင်းဆောက်ပုံနှကွယ်ကနေတောင်းစိန်တို့အလာလန်းကိုချောင်းနေတာဗျတောင်းစိန်လက်ထက်ကဘာမှပါမလာဘူးရောက်ဖားကအိမ်မော်ကကြားကနေညာတံပေးပြီးတော့ခုံစင်းဝရင်တုပ်ကိုရမ်းတော့တာဗျသူရမ်းလာကိုမှဟိုကောင်ဖိုးထောင်ကလမ်းပေါ်ကအုံနီခဲကျုံးနဲ့ကောက်ထုတာအုံနီခဲကတိတိလေးပါဗျသူ့ကိုတောင်မထီဘူးကျုပ်ကအကုန်မြင်လိုက်တာဗျဟိုဇီးပြူပင်လေးကိုကွယ်ပြီးတော့ကိုချောင်းနေတာကျုပ်ရဲ့စတိုင်အတိုင်းငါကွဆိုတဲ့မျက်နှာပေးနဲ့ကွန်းလေးဝါမေးလေးထိုးပြီးပြောတော့ရှင်းနေက
အေးအဲ့ဒါလို့သာဖြေရင်မင်းကောင်ထောင်လုံးလုံးကြပြီပဲဒီမှာငါထိုင်ကျွန်တော်ပွင့်ပင်လင်းလင်းပဲပြောမယ်အခုမှုမှာတောင်းစိန်တို့ဘက်ကမူးယူပြီးသူများခြံဝိုင်းကိုကြော်နင်းဆဲဆိုရန်စရိုက်နှက်လို့ခမရခဲအိုကခုခံရိုက်မိပါတယ်လို့ကျွတ်တို့ပြန်ချေပမှရမှာဗျဟိုဘက်ကခေါင်းကွဲပြီးအယိုးအတက်အထီဖြစ်သွားလို့ခမရခဲကိုထောင်ကြမှာတေချာသလောက်ပဲအဲ့တော့မျက်မြင်သက်သေဖြစ်တဲ့ခမရကကြုတ်တင်ပေးတဲ့အတိုင်းတရားရုံးမှာတေချာထွက်ဆိုမှအပြစ်ကရှော့ပေါ်မှာဗျနားလေလားကျုပ်နားလေတာကတော့အဲ့ဒီကောင်ရောက်ဖဆိုတဲ့ခဲဟိုကိုမဟုတ်ဘူးလို့ခက်တီတီနဲ့စိုက်ကြည့်ပြီးကျုပ်ပြန်ပြောလိုက်တယ်စင်းနေကလည်းကျုပ်ကိုစိတ်မရှိသလိုမကြည်သလိုနဲ့ပြန်ကြည့်လိုက်ပါတယ်ကျုပ်ဆိုတဲ့ကောင်ကလည်းတုံးဆိုတိုက်ကြားဆိုကြိုက်ဆိုပေမဲ့အဲ့ဒါလိုလိမ့်ပက်ရတာတွေကိုမလုပ်ချင်ဘူးလေနှခမ်းရွံ့ဒူးနံစဉ်းစားနေတော့ကျုပ်အမကငါထိုက်ရဲ့မောင်လေးလှုပ်လိုက်စမ်းပါအေးရှင်းနေကြီးတင်ပေးတဲ့အတိုင်းလိမ့်ပေးအဲ့လေပြောပေးစမ်းပါငါရှိကြီးခိုးပါတယ်အေးနေသိတဲ့အတိုင်းငါဆိုတာကလည်းဘာမှလှုပ်တတ်တဲ့သူမဟုတ်ဘူးအမြဲပန်းနာကြိုးကြိုးနေတာသူ့ဖေမရှိလို့ကလေးတွေဘာနဲ့စားကြမလို့ရှင်းနေကြီးတင်ပေးတဲ့အတိုင်းပြောလိုက်ပါမောင်လေးရဲ့နော်ပြောရင်ကျုပ်အမကမျက်ရည်ကျတယ်သူကအဲ့တလိုမျိုးစကားရှိမျက်ရည်အရင်ကျတဲ့မိန်းမတကယ်ကဟိုကောင်ရိုက်တာခံရအောင်များလို့နေမကောင်းရာကနေပြန်နလဲမထနေတာတောင်သူ့ဖေမရှိလို့မဖြစ်ဘူးလုပ်နေတာပါဇက်ထဲပြောကျင်လာတဲ့စကားတွေကြောင့်ကွန်းနေဖိဝါပြီးကွန်းတွေအဖြစ်ပြစ်ကနေထွေးထုတ်လိုက်ရတယ်အေးဒီတစ်ခါတော့ငါတူမတွေမျက်နှာကိုထောက်ပြီးနင့်လင်အတွက်ရှင်းနေတင်ပေးတဲ့အတိုင်းလိန်ပေးလိုက်မယ်နောက်တစ်ခါဆိုရင်တော့ငါလဲနင့်လင်ကိုတိတ်ကြည့်နေလို့ရတယ်တော့မထင်နဲ့ဒီလိုပြကိုထားရင်တက်လဲတက်နိုင်နေရှင်းနေခုနကသူပြောတဲ့အတိုင်းသာမပြောပေးရင်သူကပါဝင်ပြီးဝစိမ့်တုံးနဲ့ရိုက်မဲ့မျက်နှာပေးနူပါအခုတော့ခုချက်ချင်းကိုထားရပါရီဖြစ်လာရောပေါ့ကျုပ်ကောင်းကိုစက်ကနေငိမ့်ပြပြီးနှခမ်းတစ်ဖက်မဲ့ပေးလိုက်သည်ခမရဲ့ခဲဟိုကရောက်ဖလို့ပါဗျခမရကလည်းအော်ဟုတ်ကဲ့ရောက်ဖကအိမ်မှာသူ့ဘာသာသူနေနေတာတောင်းစိန်နဲ့ဖိုးထောင်ကအုတ်ခဲကင်ပြီးအော်ဟစ်ဆဲဆိုချန်ကျော်နင်းပြီးစိန်ခေါ်တာစော်ကားမှုကိုခုခံဖို့ခမရဲ့ခဲအိုအဲ့လေရောက်ဖကဝစိမ့်တုံးကင်ပြီးတုတ်ပြန်တာပေါ့နော်အဲ့ဒါလိုပြောမှကျွတ်တို့ဘက်ကသူတို့ကိုချန်ခုံကြော်နှင်းမှုပိုင်နဲ့ကျူးလွန်မှုတွေနဲ့ပြန်ဆွဲလို့ရမှာဗျတိလားခုခံကာကွယ်ခွင့်ကိုအတုံးချရမှာကျုပ်ထိုင်နေလျက်နဲ့လုံကြီးကိုဒူးလောက်ဆွဲတင်ပြီးကွန်းတွေဖိဝါနေရကအော်ဂလီဆန်လာလို့နဘေးကဘူးစင်ကဝါတိုင်းကိုကွန်းသွဲနဲ့ဖြစ်ကနေထွေးလိုက်တယ်ယွန်လိုက်တာဗျာဘူးတီကြီးသိနေတာမြင်လျက်ဖေုံကြီးကြီးလို့ပြောဆိုရမှာပဲပညာတွေတက်ပြီးအဲ့ဒါလိုလှုပ်ရှားရတာတက်စားရင်ဈေးထဲမှာကုံစိမ့်ထမ်းပေးရတာမှကျုပ်ထမင်းဝင်ဖြောက်အောင်မယ်ဘူးစီအောက်ဝင်ရက်လိုက်ပြီးတီးနေတဲ့ဘူးစီပေါက်စားကိုလက်ကနေကင်ပြကအေးပေါ့ဗျာဖေုံကြီးလို့ပြောဆိုတော့လေဖေုံကြီးလို့ပြောလိုက်ရမှာပေါ့ဒါပေမဲ့အမနင့်လင်ကိုပြက်ပြက်သားသားပြောထားနောက်တစ်ခါဒါမျိုးငါမလုပ်ပေးဘူးလို့ပြောပြီးဒေါ်လုံးတင်တို့အိမ်ဝိုင်းဘက်ကိုထွက်လာခဲ့လိုက်တယ်သူတို့ဝိုင်းနောက်ဘက်ကခြုံနေရှင်းပေးဒီနေ့ရှင်းပေးမယ်ပြောထားတယ်ခါပေါ်မှာထပ်ဝစ်ထားတဲ့ယောက်ျားလုံးကြီးကိုခေါင်းမော်ကျော်ပြီးချွတ်ပလိုက်တယ်မိုးဒီဘောင်းမီလို့ခေါ်တဲ့ပုံမကြပန်းမကြဘောင်းမီတို့နဲ့လက်ထက်ကမျက်ခုတ်တဲ့ဓားကိုစကြည့်ပြီးအညိုးတကြီးကိုင်းမင်တွေကိုလှကနေပိုင်းခုတ်ချလိုက်သည်မကျေနပ်ဘူးလုံးဝမကျေနပ်ဘူးရှင်းနေကောင်းတင်ပေးတဲ့အဆက်မရှိလိန်ပြောရမယ့်စကားတွေအတွက်မကျေနပ်ဘူးတခါဘူးမှသူ့အပေါ်မကောင်းဘူးတဲ့ထမင်းဝအောင်ရှာမကျွေးဘူးတဲ့လင်းကိုမရှိရင်မဖြစ်ဘူးပြောတဲ့အမကိုလည်းမကျေနပ်ဘူးရောက်ဖားရန်ကြက်တရေမရှိတဲ့မျက်ခွက်ကိုမြင်ရင်ကိုင်းမင်တွေကိုဓားနဲ့ပိုင်းပြီးခါပိုင်းဖြတ်ချနေတဲ့ကိုင်းမင်တွေကိုဓားမိုးပြီးကျိမ်းမောင်းပစ်လိုက်တယ်မှတ်ထားတိတ်ကြက်တရေရုပ်ဖို့တော့မစင်စားနဲ့ငါထိုင်းနဲ့တွေ့သွားမယ်သူ့လင်အတွက်ကျုပ်တရားရုံးတက်တဲ့နေ့မှာလူယိုသေးရှင်ယိုသေးဝစ်ဆိုပြီးအမားကကော်လန်ကတုံးရှက်နဲ့ပိုးပစို့ဝါရောင်လေးဝယ်ပေးတယ်အစ်စ်တွေအယောင်တောက်တွေဝစ်ပြီးတကာလတာနာနာနဲ့ကျုပ်ကိုရွာကလူတွေကကောင်မထိုက်နင်တရားရုံးမှာတက်တေခံမှုသွားတာလားမင်္ဂလာဆောင်လက်မှတ်ထိုးဖို့တရိုးသားကြနေတာပဲလို့ဝိုင်းစားကြသေးတယ်အဲ့ဒီနေ့အမခိုင်းလို့စောစောစီစီမျိုးတက်ပြီးတရားရုံးနာကလက်ဖက်ဆိုင်မှာရှင်းနေနဲ့အရင်တွေ့ရသေးတယ်ကျင်းနေကကျုပ်ကိုသူပြောချင်တဲ့စကားတွေအထက်ထက်နှုတ်တိုက်ချနေတော့တာပါပဲငါထိုင်းခမရခဲဝကသူ့အိမ်မှာသူနေတာနော်ဟိုကောင်တွေကချန်ကျော်နင်းပြီးရန်စားလာမမားစီနဲ့ခမရတောင်ခဲအိုနဲ့ခဏခဏမားနေပြီးတော့ဗျာကျုပ်ကြမှာမမားစီနဲ့ဆိုတော့
ကွန်တသေးကိုပြစ်ကနေထွေးထုတ်ပြီးစက်ကနေလုံးကြီးကိုဒူးလောက်ဆွဲလန့်ပြီးပြောလိုက်တာမှာအော်ငါထိုင် sorry ရောက်ဖခမည်းရောက်ဖကျွန်တော်လည်းမမားတော့ဘူးခမည်းလည်းမမားစီနဲ့ဟုတ်ပြီလားတိထားရမှာကဒီအမှုမှာကခမည်းကအရေးကြီးဆုံးမျက်မြင်သက်သေပဲခမည်းရောက်ဖထောင်ဘလောက်ကြာကြမယ်ဆိုတာခမည်းရဲ့ထွက်ဆိုချက်အပေါ်အများကြီးမူတည်တယ်ခမည်းကလည်းဗျာကျုပ်ဒီကောင်ကိုဘလောက်ပဲကြည့်လို့မရပါစေအောင်ကျုပ်အမနဲ့ကျုပ်တူမတွေဒုက္ခရအောင်တော့ကျုပ်လုပ်ပါမလားတရားရုံးရောက်တော့ကျုပ်ရဲ့စစ်ဆေးခံရတဲ့ဘေးအိမ်ကမိဘုတ်ကိုမစစ်ဆေးခင်မှာထူးဆန်းတာတစ်ခုလုပ်လိုက်တာကိုတွေ့လိုက်ရတယ်။စစ်နေကဂရီပါအနီနဲ့ပတ်ထားတဲ့ပစ္စည်းလေးတစ်ခုကိုမိဘုတ်လက်စီရိုးသေးသေးကမ်းပေးပြီးနောက်ကလိုက်ဆိုခိုင်းတယ်။ဤအမှုတွင်ကျွန်ုပ်သည်မှန်ကန်စွာထွက်ဆိုပါမည်။မမှန်ကန်ထွက်ဆိုပါကကျန်းစူးပါစေသာဆိုပြီးကျိန်ဆဲတာလားကျိန်ဆိုတာလားမသိမိဘုတ်ကလိုက်ဆိုရသည်။အဲ့ဒီမှာကျုပ်ရင်နဲ့ဒိန်ကနေတက်ဆောင်တော့တာပဲမိဘုတ်ကတောင်းစိန်ရဲ့မိဘတွေစီစပားပေးပဲပေးယူနေကြအိမ်နီးနာချင်းလည်းဖြစ်ကျုပ်တို့အိမ်နဲ့လည်းမညှိအောင်ဟိုဘက်နဲ့လည်းအဆင်ပြေအောင်မတိဘူးဘူးကြီးပဲခံပြီးထွက်ဆိုသွားတာတကယ်လဲအဲ့ဒီအချင်းအဲ့ဒီနေရာမှာသူမရှိဘူးလေအိမ်နောက်စိုက်ခင်းလေးထဲမှာရှိနေတာရိုင်းနဲ့ကြလို့အော်ဒန်နေထွက်လာမှပြေးထွက်လာတာကိုမတိဘူးတွေ့တော့ခေါင်းခွဲနေပြီလို့ပဲဖြေသွားတာသူကဘူးတလုံးဆောင်ပြီးဖြေသွားတာမှန်တယ်မလိမ်ဘူးလေကြမ်းမစုဘူးပေါ့ကျုပ်ကြတော့ရှင်းတွေကလိန်ပြောဆိုပြီးတင်ပေးလိုက်တာနည်းနည်းလားဘယ်နဲ့လောက်ကြမတော့ကျန်းချိန်ကိုင်းပြီးလင်းရရင်ကျန်းစုယုံသားမကမိုးချိုးတောင်ခေါင်းတက်တဲ့ခွင်းနိုင်တယ်နော်ကျုပ်ဆိုတဲ့ကောင်ကလည်းဟိုးရင်ကရွာเจ้าကဆရာတော်ပြန်လွန်တော်မမူခင်ထိုးခဲ့တဲ့အင်းတွေစုပ်တွေကဂုတ်ပိုးမှရှိနေတော့ထမင်းစားရေတောက်တွေတောင်မလိန်ခဲ့ဘူးဒုက္ခပါပဲဗျာဘာမှတောင်မလုပ်ရသေးဘူးကျွေးတွေစီစီကြလာတယ်ဂုံဘိုးကအင်းနေကြွတက်လာတယ်ထင်တယ်ရွာစီနဲ့ဒီအင်းကလည်းအစွမ်းသားဗျအရက်ကလေးနှစ်ပတ်လောက်တောက်ပြီးငါးပါးသီလာကျိုးရင်နောက်ရက်ကျဘိုက်တွေလိမ့်ပိန်အောက်ချီပြီးတချီအန်နဲ့မခံရကောင်းမနေဘူးဒီလိုများကြမ်းချိန်ပြီးဗျောင်းလင်းပြောင်းစားချိန်နေဆိုရင်ကျန်းစုယုံမကခေါင်းမှာမိုးချိုးပြစ်သွားလိမ့်မယ်တွေးရင်ဆွဲတွေထွက်တုံနေတဲ့ဒူးကိုကျုပ်လက်နဲ့ဖက်နဲ့တောင်ဖိထားလိုက်တယ်ကျုပ်လက်ရောက်လို့ကျုပ်နမဲခေါ်တာတောင်မကြားလိုက်ဘူးဖြစ်သွားတယ်အမကလက်ကုပ်ပြီးငထိုင်နင့်ကိုခေါ်နေပြီဆိုမှဒူးတုံရင်နဲ့ရာဇမတ်ကာထားတဲ့နေရာကိုသွားရတော့တာဂဒီပါအနီရောင်ကျန်းကြီးကိုကိုင်းပြီးသူတို့တိုင်ပေးသလိုကျုပ်အတန်တုံလေးနဲ့လိုက်ဆိုလိုက်ရသည်လိုက်ဆိုနေရင်တကိုယ်လုံးတုံခါနေပြီးချွေးတဲ့နင်းအောင်ထွက်လာတော့တာဗျအင်းတွေကြာထလာတာတတိပေးနေတယ်ထင်တယ်မဖြစ်ဘူးနောင်ခါလာနောင်ခါသေးပဲငါလိမ့်မပြောတော့ဘူးအမှန်တိုင်းပဲပြောတော့မယ်လို့ဆုံးဖြတ်ရပြီးတွေးမျိုးချပြီးရင်ကော့ရဲလိုက်သည်ငါမလိမ့်ရင်ငါကြမ်းမစုဘူးအင်းကမတိုက်ဘူးကိုဘာသာကိုအားပေးရင်အသက်ပြင်းရှူသွင်းလိုက်သည်ငထိုင်မင်းဘာမှကြောက်စရာမလိုဘူးအဲ့လေမလိန်တော့ဘူးလို့တွေးလိုက်တာနဲ့ကြွနေတဲ့အင်းတွေကပြန်ဆုတ်သွားတယ်ဗျာရင်းနေတောင်တုံနာကရက်သွားတယ်လေတံမာမာနဲ့ပဲသူတိုင်ပေးတဲ့အတိုင်းနောက်ကနေရဲကြီးဆိုပစ်လိုက်တယ်အကယ်၍မဟုတ်မမှန်ထပ်ဆိုမိပါကကျန်းစူးပါစေသာရဲရင်နဲ့ကျုပ်လေတံကိုကျုပ်ကိုယ်တိုင်တော်တော်သဘောကျပြီးသူတိုင်ပေးသလိုလိုက်ဆိုရင်းနဲ့အရှိန်လွန်သွားပါလေရောထိုင်ပါဟဲ့ကောင်မင်းကိုပြောတာကွာနားထောင်နေကြတဲ့လူအုပ်ကြီးကဝါကနေရေလိုက်တာမှကျုပ်လဲရှက်နဲ့ပုတ်ကနေထိုင်ချိုင်းမိလိုက်တယ်တရားသူကြီးမကဝေထိုင်အခင်းဖြစ်ပွားတဲ့နေရာမှာခမည်းကအစာအဆုံးရှိနေပြီးအမှုခင်းဖြစ်ပွားပုံကိုအစာအဆုံးမြင်လိုက်ရတဲ့ဆိုတာဟုတ်ပါသလားဟုတ်ပါတယ်အဲ့ဒါဆိုအခင်းဖြစ်ပွားပုံကိုခမည်းမြင်တဲ့လောက်ပြန်ပြောပြပါဦးလေချောင်းလေးရှင်းပြီးအောင်မြင်ပြတ်သားတဲ့အတန်နဲ့အမှန်တိုင်းဖြေချလိုက်တယ်ကျုပ်ဆိုတဲ့ကောင်ကမပြောရင်မပြောဘူးနော်ပြောရင်လဲဒုတ်ထိုးအိုးပေါက်ရှိတဲ့အတိုင်းပဲမတတ်နိုင်ဘူးကျန်းစူပြီးသွေးရအသေးမခံနိုင်ဘူးလေနော်တမနက်ခင်းလုံးကျုပ်ကိုလိန်ဖို့နှုတ်တိုက်ချပေးနေတဲ့ရှင်းနေလဲပါဇက်အဟောင်းသားနဲ့ဘာမှဝင်မပြောနိုင်တော့ဘူးအဲ့ဒီအမှန်တရားကတရားခွင်ကထွက်လာတာနဲ့လက်စွမ်းပြတော့တာပါပဲကလေးခတိခွင်ချီထားတဲ့ကျုပ်အမကအမှုစစ်တဲ့အခန်းထဲကထွက်လာတာနဲ့ကျုပ်ပါကိုဖြန့်ကနေချလိုက်သလို
လက်တိတ်တလန်းနဲ့ရောက်ဖကလည်းအချုပ်ကားပေါ်တက်ခါနီးကျုပ်ကိုလက်ညှိုးထိုးပြီးဟိတ်ကောင်ကထိုက်မင်းထမင်းဝဝစားထားငါအိမ်မှာနေပြီးငါကိုထောင်နဲ့အရောက်ပို့တဲ့ကောင်ငါပြန်ထွက်လာတဲ့တနေ့မင်းနဲ့ငါစင်းရှင်းမယ်တဲ့ဘဲတက်နိုင်မလဲတခြားလဲသွားစရာမှမရှိတာပြီးတော့ပန်းနာတဲ့လင်နာယူအမနဲ့တူမတွေကိုရှာကျွေးဖို့ကလည်းရှိနေသေးတယ်ကျုပ်ပဲကြောင်းထားပေးခဲ့ရတာဒါပေမဲ့အမားကယောဂတက်တာလို့စကားပြောနိုင်တာနဲ့ငါထိုက်နင့်ကြောင့်ငါလင်ထောင်ထဲရောက်ရတာဆိုပြီးထကြံတော့တာအိမ်မာနေရတာစိတ်ထဲမပြောတော့ရွာနီးချုပ်ဆက်မှာပယံလိုက်လို့ပတ်စံလေးရှာရသမျှအိမ်ကိုပြန်ပို့နေနေရတာတနေ့ဖိုးထောင်ကကျွတ်တို့ရွာကနေ300ကျော်လောက်ကရွာတရွာမှာတိုက်တလုံးတယ်လို့ပယံလို့ဖို့လိုက်ခဲ့မလားနေစားကအပြည့်ရမယ်လို့ကျုပ်ကိုပြောလာတယ်အမှန်တိုင်းပြောရရင်အဲ့ဒီကောင်နေစရောစိတ်ထားရောလုံးဝသဘောမကျဘူးအရင်ကတည်းကဒီကောင်နေနဲ့အလုံးလိုက်လို့ဖူးတယ်အလုံးကိုအလုံးနဲ့တူအောင်လှုပ်တဲ့အချိန်ကခက်နေနေရင်အရက်ကလေးတမြမြအပြင်ဖာလေးတခြားခြားတောင်ပါလိုက်သေးတယ်ကျုပ်ကဒါမျိုးဆိုတိတ်ကြည့်လို့မရပါမယ်ဆောင်းနေဆိုကျုပ်အမပန်းနာတဲ့ကနေတိုင်းလိုစေကံပို့ရတာမို့ငွေကလိုတယ်လေလိုက်ရတာပေါ့အခုကျွတ်တို့အလုံးလိုက်လို့ရမယ့်ရွာကလည်းကျွတ်တို့ရွာနဲ့3-4ရွာလောက်ချတယ်နေတိုင်းအိမ်ပြန်လာရအောင်ကလည်းကျုပ်စပိန်ကမရှိတော့ဘူးဗျရောက်ဖအမှုကိစ္စနဲ့ငွေလိုတော့ကအမားကအပေါင်ဆိုင်ကိုပို့လိုက်တာကျုပ်လည်းပြန်မရွေးနိုင်တော့ဆုံးရှာပြီပေါ့နေတိုင်းအိမ်ပြန်လာရအောင်လဲနီးတဲ့ခီးမဟုတ်ဟိုဘက်ရွာကစိုက်ထဲမှာပဲနေလိုက်တယ်ဒီကောင်တွေကအရှက်လက်သိပ်ရှိတဲ့ကောင်တွေမဟုတ်ဘူးဟိုတရက်ကကျုပ်သူတို့နဲ့အတူစားလုပ်ဖူးတယ်ကျုပ်တို့လုပ်ငန်းဝင်ကိုညဘက်ကြီးဖာချဖို့ခေါ်လာလို့ဘာရမလဲနောက်နေ့ကျအိရှင်ကိုတိုင်ပြောပြလိုက်တာအလုတ်ပြုတ်ပါလေရောကျုပ်တောင်ဆောင်းဆူဆဲသေးတာသူ့ကိုငါတက်လုံမလို့ဆိုပြီးထားပါတော့လေအဲ့ဒီနှာဘူးကောင်လေးနဲ့အလုတ်ခွင်မှာမဖြစ်လို့အတူအိပ်ရရင်ကျုပ်ကချင်အောင်နဲ့ဓမြောင်ထည့်ထားတာပဲအဲ့ဒီဓာတ်ကိုသူတို့တွေမြင်အောင်တမင်ပြထားလိုက်သေးတယ်ကျုပ်ချင်အောင်လာရတဲ့ကောင်လာကြည့်ပေါ့ကျုပ်ကယောက်ျားလိုနေခြင်းလို့သာနေတာပြီးတော့ကျုပ်ဘဝပြီးအခြေအနေရနေသေးလို့နေရတာကျုပ်ဘာကောင်ဆိုတာကျုပ်ကောင်းကောင်းသိတယ်ဘယ်ကောင်နဲ့မှပခုံးဖက်ခေါင်းဖက်နေတာဒူးတင်ပေါင်တင်ထက်နေတာထိုင်နေတာမျိုးမရှိဘူးဒီတလိုင်းကတော့တေချာထိတ်နေအရဝိုင်းတောက်ဖြစ်ရင်လဲမူးပြီးမှောက်တဲ့အထိဘယ်တော့မှမချဘူးထိမ့်ပြီးမမူးခင်အိမ်ပြန်လာတော့တာပဲဖိုးထောင်ကရောသူ့နောက်လိုက်ကောင်တွေကရောနှာဘူးတွေဝါသနာတူတွေဖြစ်နိုင်ခဲ့ရင်သူတို့နဲ့တွဲပြီးအလုတ်သိမ့်မလုတ်ချင်ပေမဲ့ဝမ်းရေးကိစ္စကရှိသေးသမို့ကျုပ်အလုတ်လက်ခံပြီးသူတို့နဲ့လိုက်ခဲ့ရတာတခါကဖိုးထောင်နဲ့အလုတ်လိုက်လို့ရတာမစိုးဘူးဗျအရင်တုန်းကကျုပ်ပယံလိုက်ရင်လူတွေကကျုပ်ကိုယောက်ျားတွေဘလောက်မလုံနိုင်ဘူးလို့ထင်လားလက်ရမကြိုက်ကြလို့လားမသိဘူးလောက်ခရှင်းရင်တရက်ကို900-1000အမြဲလျှော့ပေးတယ်ဒါပေမဲ့ဒီတခါတော့ဖိုးထောင်တို့ကကျုပ်ခတ်တင်းတင်းဆက်ဆံလို့လားမသိဘူးသူများကို9000ဆိုကျုပ်ကို9000ပဲအဲ့တော့လဲပစ္စည်းဆောင်တဲ့အတော်ကြီးရှိတော့အဆင်ပြေတယ်အတော်ကြီးနဲ့မလန်းမကန်းမှာကျုပ်ချင်အောင်နဲ့ကျုပ်အိမ်ဖိုးထောင်တို့3ယောက်ကကျွတ်တို့ချေရင်မှာတန်းစီချင်အောင်ထောင်ပြီးအိတ်တာဆိုတော့ဒီတစ်ခါအလုပ်လုပ်ရတာအဆင်ပြေတယ်ဒါပေမဲ့မှတ်မရရတစောင်းမုံလာပြင်းနေညမှာပေါ့အတော်ကြီးကဘာမပြောညာမပြောနဲ့သူ့ရွာခဏပြန်လိုက်အောင်မယ်ဆိုပြီးချက်ချင်းပြန်ချသွားပါလေရောဟို3ကောင်နဲ့ကျုပ်ပဲကြံခဲ့တာဒီကောင်တွေဆိုတာကလည်းပြီးခဲ့တဲ့ရက်ကထန်းတော်မှရန်ဖြစ်လို့ရွာကန်တွေကကျိန်းအင်းရှင်ကလည်းဆူထားလို့ခြေကျုံမိနေတာဒါပေမဲ့ဘယ်နေလိမ့်မတော့နည်းနည်းလေးမှောင်တာနဲ့ဝင်းအောင်တယောက်ထဲအပြင်ထွက်သွားပါလေရောပြန်လာတော့ခပိုက်ထဲကလိန်လေပြီးသားကြက်တကောင်ပါလာပါတယ်ဟာမင်းဟာကကြက်ကြီးပဲလားကွာအရင်မပါရင်လေချောင်းနဲ့နေမှာပေါ့နေမလားဟာအနစ်အလားကတယူသိမ်းထားတဲ့တောတပလင်းရှိတယ်ကွာမင်းကွာတောတပလင်းနဲ့လူလေးယောက်ဘလို့လို့တောက်မတော့ဘလို့မှမမူးနိုင်ဘူးငါကောင်ရမပူပါနဲ့ကွာမူးကိုမူးစေရမယ်မူးယုံမကမြောက်ကြွနဲ့နက်ပြေရောက်သွားသလိုခံစားစေရမယ်ကိုဆရာရင်ဆရာအစဉ်စဉ်ဆောင်သမ်းမှာတပည့်ကြံမမယ်ဟဲ့ကောင်ငါထမင်းရတော့မှလားကွအခါကြီးရဲ့ကြီးပြမတောက်ချင်မမောက်ချင်ပါဘူးမင်းတို့ဘာသာချကြအေးဒါပေမဲ့သူများရဲ့ရွာနော်ပြဿနာတော့မဖြစ်စေနဲ့ငါစောစီအိတ်တော့မယ်ကျုပ်ဘာသာကျုပ်ချင်အောင်နဲ့ဝင်အိတ်ဖို့ကြိုးစားတာပဲဒါပေမဲ့ဝင်းအောင်ချက်တဲ့စက်သားဟင်းချက်မွေးကနတ်ပြည်ကနတ်သားတွေတောင်ဗိုက်ဆာသွားနိုင်တယ်ကျုပ်လည်းအသားဟင်းမစားရတာကြာလာပြီဆိုတော့ပါဇက်ထက်တရီကမြိုက်ကနေထွက်လာတော့ဟင်းနှန်းကမွေးတာတိမခံနိုင်တော့လို့
ကျွန်တော်ကိုမှပြီးခေါင်းထွက်ကြည့်လိုက်တယ်ဝင်းနိုင်ကဟင်းအိုလေးဘေးမှာဖိုးထောင်ကအရက်ပလင်းဘေးချပြီးစက်ကူကောက်လေးကိုပလင်းတစ်လုံးနဲ့ကျိတ်နေတယ်ပြီးတော့အရက်ပလင်းနဲ့ထက်စက်ကူကောက်ထဲကဟာရီထက်နေတာတွေးလိုက်တယ်ဘာလဲဆိုတာတော့ကျုပ်သိချမသိစိတ်လဲဝင်စားဒီချိန်မှာကျုပ်စိတ်ဝင်သွားတာစက်သားဟင်းမယ်ခေါင်းထုတ်ချောင်းနေတာကိုမြင်သွားတော့ငထိုင်ရန်ကိုညီကိုတွေအလုပ်လေးအားလုံးရင်းရင်းနှီးနှီးစားကြတောက်ကြစမ်းပါအခုဆိုစိုက်သိမ်းဖို့2ရက်လောက်ပဲကြံတော့တာငါညီရမင်းနဲ့တသိန်းဆန်လိုက်တာဝင်းအောင်ကဟင်းအိုးကိုမှပြီးအရက်ပလင်းနာကိုရောက်ချလာပါပြီရင်းပြက်လာတဲ့စက်သားဟင်းရဲ့နက်မှာကျုပ်ဘလို့မှထိမရနိုင်တော့ဘူးဝမ်းထဲကဟုတ်ကနေဖြစ်သွားတယ်သူတို့အရက်ဝိုင်းမှာထိုင်ပြီးတော့တယ်အိုးတဲကစက်သားဟင်းကိုနှစ်ဖက်လောက်အငမ်းမရကောက်စားတော့အိုးတကြီးဝင်းအောင်ကဟိတ်ကောင်ငထိုင်အမြင့်ကြီးဂုံးစင်းမမစင်းစားနဲ့ကွရော့တောင်းမယ်ဆိုရင်လဲညီတူညီမျှတောင်းယောက်ျားတိတ်ခါအကြမခံစမ်းနဲ့မင်းယောက်ျားမဟုတ်ဘူးလားရော့ချဆိုပြီးကျုပ်ကိုအရက်ခွက်ကမ်းပေးတယ်အင်းအမြင့်စားရဖို့အရေးဟန်ပြလေးတော့တောက်ပေးရမှာပေါ့အရက်ခွက်ကိုပါဇက်နဲ့တေပြီးအရသာခံလိုက်တယ်စာထိတ်မှာအရက်ထက်ပိုတော့အရသာတစ်ခုရှိတာကိုတော့တိလိုက်တယ်မင်းတို့အရသာကတမျိုးလေးပါလားဟာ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 အလုံးဝိုင်းရီကြတယ်ဒါပေတိကောင်းတယ်မို့လားငထိုင်ရအေးကျွန်တော်ခေါင်းဆက်မြလိုက်ပါသည်ကောင်းဆိုနတ်တုတ်တာထည့်ထားတာကိုမင်းကိုနတ်သမီးလေးတွေနဲ့ပျော်ခိုင်းအောင်ပါဟိတ်ကောင်ငထိုင်မင်းနတ်သမီးလေးတွေနဲ့ပျော်ချင်တာလားနတ်သားလေးတွေနဲ့ပျော်ချင်တာလားရော့ညီလေးတပတ်လောက်ထက်ချအောင်နတ်သားလေးတွေတစ်ဖက်300ဘာညာပေါ့ဟာဟာဟာဘာပါကင်လဲဟိတ်ကောင်လူပါကင်လေးဟာဟာဟာလူပါကင်ဆိုရင်ဝိုင်းဖောက်ပေးလိုက်ကြအောင်သူတို့ပြောတဲ့စကားတွေနီးလာလိုက်ဝေးသွားလိုက်နှိမ့်လိုက်မြင်းလိုက်နှစ်ခွက်တောက်ပြီးတာနဲ့ကျုပ်မှုတ်သွားခဲ့သည်ခါတိုင်းဆိုကျုပ်အဲ့ဒါလို့အရက်တငုံနှငုံနဲ့မမူးဘူးဗျအဲ့ဒီညကမှကျုပ်မှုတ်သွားတာကျုပ်ဘဝပါပြုတ်သွားသည်မူးနာဝဲတည်နေတဲ့ခေါင်းနဲ့မဖွင့်နိုင်တဲ့မျက်လုံးကိုမနှဲကြီးပြူးပြီးဖွင့်ကြည့်ရတယ်ကျွန်တော်ကိုမှပြီးခေါင်းကိုအပြင်မှထုတ်ကြည့်လိုက်တော့အတော်ကြီးကထမင်းကိုမှွေနေတယ်မိုးလင်းပြီလားမဟုတ်သေးပါဘူးညနေဆောင်ကြီးကိုဒါဆိုကျုပ်အိပ်ပျော်သွားတာမနေညကလေးကဒီနေ့နေဆောင်တဲ့အထိပါလားအတော်ကြီးကကျုပ်ကိုမြင်ပြီးဟဲ့ငထိုက်နိုးပြီလားတကတဲ့ဟဲအသေးကောင်ကြနေတာပဲအိတ်လိုက်တာကျုပ်တကိုယ်လုံးကြိုက်ခဲပြီးအထုသဖြင့်ခါအောင်ပိုင်းနေကျိန်းဆက်နာကျင်နေတာပဲအတော်ကြီးဘယ်တော့ပြန်ရောက်တာလဲခုနလေးတင်လေဖိုးထောင်ကဒီညနေ3 နာရီတော့ရောင်းအောင်ပြန်လာခဲ့ဆိုပြီးလမ်းစိတ်ပေးပြီးပြန်လွတ်တာငါကိုကားကထုတ်ပေးပြီးဒီနေ့ဒီချိန်ရောက်အောင်ပြန်လာခဲ့ဆိုပြီးမှားလိုက်တာခမ ्या ကိုဖိုးထောင်ကကားကထုတ်ပေးပြီးပြန်ခိုင်းလိုက်တာဟုတ်လားအေးလေအခုအဲ့ဒီကောင်နေရောနောက်အလုပ်တစ်ခုကူးပြီဆိုပြီးနှုတ်ဆက်ထွက်သွားလေရဲ့ဒီမှာကလောက်ကွက်နဲနဲပဲကြံတော့တာတဲ့နင်းတယောက်တည်းလုံးရင်တောင်းတရက်2ရက်ဆိုပြက်ပြီတဲ့ဟဲ့နင်းကိုဘာမှမပြောခဲ့ဘူးလားအော်ပါကျုပ်ထိုင်တောင်ဆက်မထိုင်နိုင်တော့ဘူးပက်လက်ပြန်လဲချလိုက်ပြီးဘာတွေဖြစ်ကုန်ပြီလဲလို့ပြန်စဉ်းစားကြည့်တယ်ဘာမှမမှတ်မိဘူးဗျနောက်ဆုံးကြားခဲ့တဲ့ရန်တန်တွေထဲမှာဘာတွေဖြစ်ခဲ့တာလဲကျုပ်မသိတော့ဘူးရင်းတွေအရန်ပူလာလို့အတော်ကြီးကျုပ်ကိုရေတစ်ခွက်လောက်ပေးပါဗျာကျုပ်ရင်းတွေပူလွန်းလို့အောင်မလေးတဲကျုပ်ကလူကြီးဖြစ်နေပြီကိုသူ့ကိုတပြန်ပြုစုနေရသေးတယ်အတော်ကြီးလာပိုးတဲ့မက်ခွက်ကြီးတဲ့ကရေတွေကိုကြောက်အားလန့်အားနဲ့ကျုပ်မြန်မြန်တောက်ချလိုက်တယ်မက်ခွက်ထဲကရေတွေပါဇက်ထဲဝင်တာလဲရှိရင်ဘတ်ပေါ်စီးကြတာလဲရှိပေါ့ရေတွေဆွဲလာတော့ကျုပ်ရင်ဘတ်တွေကိုပြန်ငုံကြည့်လိုက်တော့ကျုပ်အခုဝတ်ထားတဲ့အဝတ်ကဟိုနေ့ကဝင်းအောင်ဝတ်ထားတဲ့အင်ကြီးပြပြီးတော့ဒါဖိုးထောင်လုံးကြီးသွားပါပြီကွာဒီကောင်တွေလုံးရက်လိုက်တာအဲ့ဒီရက်ပိုင်းအလုပ်ကိုလက်စားတက်ပြီးရွာကိုပြန်လာခဲ့တယ်ရွာကိုပြန်ရောက်တာနဲ့အိမ်မှာအထုပ်ချအမကိုပတ်စံအပ်ပြီးကျုပ်ရောက်ဖရန်ဖြစ်တိုင်းကိုင်းနေကြဝရင်တုပ်ကိုဆွဲပြီးဖိုးထောင်တို့ဝိုင်းပတ်ထွက်လာခဲ့တယ်အမကဟဲ့ငထိုက်ဘယ်လဲဘာဖြစ်တာလဲလို့လှမ်းအောင်မင်းနေတာတောင်မဖြေနိုင်တော့ဘူးဖိုးထိုင်တို့ဝိုင်းရှိကနေဝရင်တုပ်ရမ်းပြီးသွားစိန်ခေါ်တော့လားဟဲ့ကောင်ဖိုးထောင်မင်းထွက်ခဲ့စမ်းခွေးမသာလူယုံမကောင်မင်းဘယ်မှလဲခုထွက်ခဲ့ခုမင်းကိုငါတတ်မယ်တကယ်လဲအဲ့ဒီအချိန်အဲ့ဒီအိမ်မှာဖိုးထောင်ကိုတွေးခဲ့ရင်ကျုပ်လူတက်မိမှတေးကြတယ်ဒါပေမဲ့သူမရှိဘူးဗျသူ့မိန်းမကအိမ်ထဲကနေကလေးနိုးတိုက်နေရင်ပြန်អော်တယ်အောင်မလေးငထိုက်ရဲ့ဒုက္ခဖြင့်နေရရထက်တောင်မြင့်နေသေးတယ်ကြီးကြီးကျယ်ကျယ်နဲ့တက်မယ်ဖြတ်မယ်လုံနေသေးဓာရတုံရနေလာလုံမနေနဲ့ဖိုးထောင်ပြန်မလား
နင်တို့နဲ့အတူအလုံးလုံးမယ်ဆိုပြီးစထွက်သွားကြတဲ့ကပဲမိမနင်မလိန်နဲ့နော်နင်လည်းရင်နင်ရောနင်းလင်ကိုပါငါတက်မှာငါတော့မတက်နဲ့ငထားရီအဲ့ဒီဖိုးထောင်ဆိုတဲ့မသားကောင်းကိုသာတွေးတဲ့နေရာမှာအသေးလောက်ခဲ့ပစ်လိုက်ဝင်းတောင်မဆွဲသေးဒင်းသေးသွားရင်ငါကတော့တာပြီးတောင်ဝမ်းတာအောင်မှာဘနဲ့တော့အိမ်ငါထွက်သားတဲ့ကငါသားငါမရဘာနဲ့စားမယ်မတွေးဘူးပိုက်ဆံတပြားပို့ဖို့မရဘူးအကျွေးတောင်းမဲ့လူတွေကြီးအိမ်ကိုပို့နေတာဟာစိတ်တိုနဲ့သူတို့ချန်စီကိုရိုင်းနေကိုလက်ဖွားနဲ့တွန်းပစ်လိုက်တယ်တသက်လုံးဒီလောက်ဒေါသမဖြစ်ခဲ့ဘူးမျက်ရည်တွေဒေါသတွေတကိုယ်လုံးကိုတဆက်ဆက်တုန်ခါနေတာဒါပေမဲ့တော်သေးတယ်မိမာကသူတွေးချင်ရတွေးပြီးကျုပ်ကိုအကျွေးတောင်းပြန်မရလို့လာရမ်းနေတယ်ထင်တယ်တကယ်လို့ပြေရပြေချောင်းမေးပြီးဘာဖြစ်လာလဲဆိုရင်ကျုပ်မှာဖြည့်စရာအဖြေကမရှိဘူးလေအခုရက်ပိုင်းရာဒီမပေါ်လို့အဖြူတွေကြီးအကြိုက်စင်းနေတော့မိမကိုကအရန်ရပြီးညှိဆိုးဆိုးနဲ့နန်းနေသေးတယ်ခါအောင်ပိုင်းတစ်ခုလုံးညောင်းကြိုက်နေတာပဲရာဒီမပေါ်တာ၄လရှိပြီဗျကြားဘူးနောက်ကအရက်နဲ့တိုင်းရင်းဆေးတွေရောတောက်ဆိုတော့လဲတောက်တာပေါ်မလာပဲတကိုယ်လုံးညောင်းညာကြိုက်ခဲပြီးခဏခဏချမ်းဖျားတုံနေမကောင်းခြင်းသလိုဖြစ်ပြီးအိပ်ရတဲ့ခွေနေတော့အမားကလည်းမကြည့်ဘူးဗျာဖြစ်ချင်ရဖြစ်ဆိုပြီးဈေးနာကလက်ဖိတ်ဆိုင်မှာနိုင်တလောက်ဝိုင်းကူပေးတဲ့နောက်ယူအိမ်မပြန်မဲ့ဆိုင်မှာအိတ်လိုက်တယ်တကယ်ကျုပ်ကအိမ်မပြန်ရဲတာလဲပါတယ်ဗျအိမ်ပြန်အိပ်ရင်လိုဝမ်းနေပြီးငိုချင်လာတာအစားလဲမစားချင်တော့လူကပိန်ကြလာတယ်ကိုပိုက်ကြီးကလည်းတိတိတတာပူလာတယ်ကျုပ်တိနေတယ်ကျုပ်ပိုက်ထဲမှာထိုင်နေတော့အဖြူတွေစင်းများလာလို့လုံကြီးမအကွက်လိုက်ကြည့်ပေးတော့တာမပြောကောင်းလုံကြီးကညှိနှံ့ရတော့ရင်ကောင်းလေးတောင်အုံနေဆိုင်ရှင်မမဖြူကတော့အဖြူစင်းတာပျောက်တဲ့ဆေးထိုးဆိုပြီးတိုက်လိုက်တာပဲမပျောက်တဲ့အပြင်ပိုတိုးလာတဲ့အပြင်ကျုပ်အလုတ်တောင်မလုံနိုင်တော့ဘူးပလက်ကလေးထိုင်ပေါ်မှာပဲမှိန်းနေရတယ်နောက်ကြတော့မမဖြူကဘလို့ရိမ့်မိလာတယ်လဲမသိဘူးကျုပ်ကိုတိုးမေးတယ်ကိုဝင်ရှိနေတယ်မို့လားတဲ့ဘလို့လုံညင်းရမှာလဲစင်တရေကိုစိတ်တရေနဲ့မဖုံးကျင်လို့ကျုပ်ငိုပြီးဝင်ခံလိုက်တယ်ကျုပ်ဘဝတစ်လျှောက်လုံးမှာထမင်းနန်းဖို့မနှဲစူးစားခဲ့ရတယ်သူများပေးတဲ့အင်ကြီးဟောင်းလုံကြီးဟောင်းနေဝင်ရင်ယောက်ျက်ရှာလို့လူတွေထင်တိုင်းသွားနေတဲ့အစားအသောက်တွေရောစားဆင်းရဲခဲ့ပေမဲ့ကျုပ်စိတ်ထဲမှာအခုလိုတစ်ခါမှမသိငယ်ခဲ့ဘူးတခါမမဖြူကိုဝင်ခံရတဲ့အခါရုံမာခဲ့တဲ့သူဟာကျုပ်မဟုတ်ခဲ့ပေမဲ့ကျုပ်ဘလို့တိမ်ငယ်စိတ်နဲ့ငိုခဲရအကူကြီးတောင်းခဲ့ရတယ်ဆိုတာဘသူမှကိုချင်းစာတတ်မှာမဟုတ်ဘူးဒါပေမဲ့မမဖြူတို့ကနားလဲတယ်ကျုပ်အသက်20လောက်တဲကသူတို့ဆိုင်မှာကူလုပ်ပေးနေကြဆိုတော့ကျုပ်ဘလို့လူလဲဆိုတာကိုနားလဲတယ်စိတ်မပူနဲ့သူကူညီညွဲဆိုပြီးယောဂလူတယောက်ကိုဖုံးဆက်ပြီးသူ့ဆိုင်ကအလုသမားတယောက်ဘိုင်းပြဿနာပေါ်လို့ဆိုပြီးအကူညီတောင်းခဲ့တယ်နောက်နေ့မှာပဲကိုစိုးထိုက်ဆိုသူနဲ့ကျုပ်တို့ဆိုင်ကိုရောက်လာတယ်မမဖြူနဲ့ဆိုင်ထဲမှာထိုင်စကားပြောနေကြပြီးတော့ပလက်ကလေးထိုင်မောအိတ်နေတဲ့ကျုပ်ကိုစိုးထိုက်ကအံ့ဩသလိုမျက်လုံးတွေနဲ့ကြည့်နေတယ်ဟုတ်ပါတယ်လေဘိုးကေကနင်တိုတို့နဲ့ရှက်အင်ကြီးပစိုးဝတ်ထားတဲ့လူတယောက်ရဲ့ဘိုက်ကြီးကိုအကူညီတောင်းရလိမ့်မယ်လို့လောဆယ်တော့လူတွေဘလို့ထင်နေဘလို့မြင်နေဆိုတာချက်ဒီရက်ဒီဒေတာနဲ့အဝေးဆုံးသောနေရာတစ်ခုကိုထွက်ပြေးသားခြင်းနဲ့စိတ်ပဲရှိတော့တာဒီဘိုက်ကြီးပူလာလို့မမဖြူတောင်သိနေပြီနောက်ဆိုတရွာလုံးရိမ့်မိကုန်တော့မှဖြစ်နိုင်ရင်ကျုပ်ထွက်ပြေးသားခြင်းပေမဲ့ကျုပ်ချစ်တော့တောင်ကျုပ်မသိနိုင်လို့မမဖြူနဲ့ကိုစိုးထိုက်တိုင်မြင်ကြပြီးမှကျုပ်ကိုခေါ်သွားဖို့သဘောတူလိုက်ကြတယ်ကဲငထိုင်ကိုစိုးထိုက်နဲ့လိုက်သွားပြီးနေဖို့နင်းပစ္စည်းတွေပြန်ပြီးသွားယူခဲ့မမဖြူကအိမ်ပြန်ပြီးမြူချင်တော့ဘူးဒီဘိုက်ဆူကြီးနဲ့လဲရက်ကွက်ထဲဝင်လိုက်ထွက်လိုက်မလုပ်ချင်တော့ဘူးဒါနဲ့လက်ဖိတ်ဆိုင်မှာရှိတဲ့လုံကြီးနှစ်ကွင်းရှက်အင်ကြီးတစ်ထည်ကိုပဲလဲအိတ်ထဲဘဲကိုခေါ်သွားမှမသိပဲနဲ့ကိုစိုးထိုက်ရဲ့ကားကိုယုံကြည်နဲ့လိုက်လာခဲ့တယ်ဒီရွာနဲ့ဝေးရင်ပြီးရောဒီလောကကြီးမှာငထိုက်ဒီတက်ပိုးပြီးဆုံးရှုံးစရာမရှိတော့ဘူးလေကိုစိုးထိုက်ပို့ပေးလို့တန်လျင်ကမြင့်မို့မြစ်တာဆိုတဲ့ဂေဟာကိုရောက်ခဲ့တယ်ကိုစိုးထိုက်ကကျုပ်ကိုဂေဟာအုပ်ချုပ်တဲ့ဆရာမဆိုတဲ့အမျိုးသမီးလက်ထဲထည့်ခဲ့ပါလေရောအဲ့ဒီဆရာမကစရင်ကောင်းပုံတော့ရပါတယ်ဒါပေမဲ့ရုပ်ကတီကြီးဆိုတော့အစာပိုင်းမှာနည်းနည်းကြောက်ရတာပေါ့ကျုပ်ကိုဆေးလဲကူပေးအဝတ်စားလဲစီစဉ်ပေးအိယာချင်အောင်ကအစပေးစရာရှိတာရှာကြံပြီးပြည့်စုံအောင်တော့ဖြည့်ဆည်းပေးပါတယ်သူ
သူလည်းတစ်ချက်ကလေးမှမနာရဘူးပဲတခြားဘသူတွေရှိသေးလဲဆိုတော့ကျုပ်လိုပဲဗိုက်ကြီးနေတဲ့ကောင်မလေး6ယောက်လောက်ရှိသေးတယ်အငယ်ဆုံးကဖြိုးဖြိုးတဲ့16နှစ်အကြီးဆုံးကအပြိုကြီးလို့ခေါ်တဲ့ဗိုက်ကြီးတဲ့35နှစ်ဗိုက်ကြီးနဲ့အပြိုကြီးလို့ကျုပ်ကပြောပေမဲ့ကျုပ်ကိုစိတ်ဆိုးကြသေးတာမှန်မတွေးဘူးလေကျုပ်တို့အားလုံးအပေါ်တက်မှာတူနေကြတာဘယ်ကလာပြောစရာကောင်းမှလဲသူတို့ကတက္ကသိုလ်ကျောင်းသူတွေဆိုတော့ကင်းကြီးခန်းကြီးနိုင်ကြတာကျုပ်ရောက်တဲ့နေ့ကကျုပ်နဲ့အတူရောက်တဲ့ကောင်မလေးကဟိုမျက်ပေတုံးမှလေတီလေးကအိမ်ပြောင်းလာတယ်လို့ထင်ရအောင်အထုပ်ပိုးတွေတပုံတပင်နဲ့ရောက်ချလာပြီးကျုပ်ရဲ့အဝတ်သုံးတယ်ပဲပါလာတဲ့လွယ်လေးကိုတကြီးနဲ့အံ့ဩနေတာအဲ့ဒီတက္ကသိုလ်မတွေစကားပြောနေတယ်နာကျုပ်ရောက်သွားရင်ပါဇက်တွေပိတ်ကုန်ရောဆက်မပြောကြတော့ဘူးလူကိုမတူတလို့မတန်တလို့နဲ့အားစိတ်ညစ်ဖို့ကောင်းတာဒါမျိုးလူတွေကျုပ်ကြနေလို့ဖြစ်မယ်မထင်ဘူးလောလောဆယ်ဆရာမကဆေးထိုးဆေးကုပေးနေလို့သာဆက်နေရတာနောက်နှစ်ပတ်လောက်နေရင်အဖျားပြောက်တာနဲ့ကျုပ်ပြန်မယ်ရွာကဒီလားချီကျောင်းအောက်မှာပဲနေပြီးကလေးပြန်မွေးမယ်တော်ပြီးစိတ်ကုန်နဲ့ကျုပ်အဲ့ဒီမိမအုပ်စုတွေကြဘလို့မှမနေနိုင်ဘူးကျုပ်ရွာပဲပြန်တော့မယ်ခိုနားရာကိုရောက်လာတဲ့မိန်းကလေးတွေဟာအားလုံးဘဝတူတွေကြီးပါလူစိမ်းမရှိတဲ့ယောက်ျားတစ်ယောက်ကြောင့်နစ်နာခဲ့တဲ့မိန်းမအပြိုတွေကြီးဖြစ်တာကြောင့်တဦးနဲ့တဦးနားလည်ပြီးရောက်လာတဲ့တပတ်လောက်အတွင်းအချင်းချင်းခင်မင်သွားကြသည်များသည်တလောကလုံးကနားလည်မပေးနိုင်တဲ့သူတို့ရဲ့ခံစားချက်လေးတွေသူတို့အချင်းချင်းရင်ဖွင့်ပြရင်းကိုချင်းစားပေးနားလည်ပေးကြသည်လူတွေထင်ကြသည်ကကျမကညီမလေးတွေကိုအားပေးရေးဖေးမနေသည်တကယ်ကသူတို့အချင်းချင်းအားပေးရေးဖေးမရင်ရှေ့ဆက်သွားနေကြတာပါခိုနားရာကိုအုပ်ချုပ်တဲ့ကျမတို့မအီတို့တွေကမြေတစင်းလိုကြင်ကြံနေထိုင်တဲ့လူတွေပါသူတို့ကိုဘလို့ဘဝနေပါဆိုပြီးစက်မှတ်တာမျိုးစိတ်ဓာတ်ရအကြည့်အကျဲရခဲ့သူများမို့ဘလို့ဆက်ဆံရင်ပိုအဆင်ပြေမလဲဆိုတာကိုသူတို့တဦးချင်းစီကပဲကျမတို့ကိုပြန်သိယူရင်သူတို့လိုအပ်တဲ့ပုံစံအတိုင်းပြောင်းလဲစီစဉ်ပေးလိုက်တာပါပဲယောက်ျားရှာမလေးထိုက်ဟာကျမရဲ့အမြင်မှာယောက်ျားရှာအစ်စ်မဟုတ်တလို့ပါပဲသူတို့သားမိလေးတွေငငယ်လေးတဲ့ကဖခင်ဆွပြေးပြီးနောက်အိမ်အောင်ပြုသွားခဲ့တာမို့အလွန်ဆင်းရဲခဲ့သည်သူ့ဘာသာသူကာကွယ်ရင်သူ့ပတ်ဝန်းကျင်ကိုအန်တူရင်ဘာကိုမှမထီပြုတဲ့မိန်းကလေးတယောက်အနေအထားဖြင့်ယောက်ျားရှာအဖြစ်ကိုရက်တီလိုက်ပုံပါပဲဘာလို့လဲဆိုတော့တခါတရံခိုနားရာကအစ်စ်မတွေမိန်းကလေးတွေထက်တောင်ထိုက်ကစိုးရင်ချက်အားငယ်စိတ်ပိုနေသည်အောင်ကျမပိုကီယူဆိုင်ပေးခဲ့ရပါသည်မိမပုံစံမိမဘဝကိုမနစ်သက်လို့ယောက်ျားလိုဟန်ဆောင်ပြီးနေပါတယ်ဆိုမှအခုလိုလင်းဘသူမှမသိပဲကလေးမွေးရသည့်ဘဝမို့ပိုခါသည်ထင်တခြားသူတွေထက်စားလျင်လေးလံပြီးအထိုင်အထမတွက်လက်မိမတို့ပြီးမှစကားတွေလည်းများမပြောတတ်တော့အဖော်မဲ့နေသည်အောင်သူ့ရဲ့ကိုဝင်ဆောင်ဘဝဟာမိဘတိုင်းထက်ခါသီးမှာအမှန်မို့စိတ်လိုလက်ရပြောချင်တဲ့စကားတွေရှိလာရင်ကျမစိတ်ဝင်စားနားထောင်ပေးခဲ့တယ်။ပြန်ရင်ဒီကိစ္စကိုစရင်ရှင်းရမယ်။ကလေးမွေးပြီးတာနဲ့ဒီကောင်တွေကြောက်ကြောင်သိစေရမယ်။ဘလို့သိစေမလဲတော့မပြောသေး။ဘိုးကေနဲ့ဗိုက်ကြီးတဲ့နဲ့သူ့ဘိုက်ကိုလက်ညှိုးထိုးပြရင်မကြေနဲ့ပြန်ဆိုတော့ကျမတနာရပြန်တယ်။ထိုက်ကငငယ်လေးတဲကပညာရေးရောအနေအထိုင်မှာနွမ်းပါဆင်းရဲခဲ့သူမို့ခိုနားရာမှာဗိုလ်ထိုင်အိမ်သာအုံပြုတတ်အောင်ကအစားသူများနဲ့နီးတူနေတတ်စားတတ်အောင်ကိုကျမကြိတ်တင်ပေးရသည်ကျုပ်နဲ့စကားပြောတတ်တဲ့အချင်းကိုလည်းတားမြင်လိုက်တော့ကျွန်တော်ကိုကြော်ဟုစကားတဲ့ထည့်ပြောသည်ကျမရဲ့မေမေဆိုသူ့ကိုစိတ်ထဲတော်တော်ခင်မင်လာတော့ဟိုကခေါ်တဲ့အတိုင်းသမီးလိုပင်နန်းစားသုံးတက်လာသည်သူမရဲ့အကျင့်ကောင်းတစ်ခုကတင်ယူတက်မြောက်ပြီးပြောင်းလဲဖို့လွယ်ကူခြင်းဖြစ်ပါသည်ဒါပေမဲ့ထိုက်သည်လူလဲဆိုရမည်ကျမတို့နဲ့သာဆိုရင်ပြောင်းလဲလွယ်ပြီးကျန်တဲ့ကောင်းမလေးတွေနဲ့ဆိုဂျီတီချစ်ကန်နိုင်နေစေရောက်ပြီးတိတ်မကြခင်မှာပြန်တော့မည်ဟုကျမစီခွင့်ပန်ခဲ့သည်ဘသူကိုမှလာခဲ့ပါဟုကျမဘက်ကမတောင်းဆိုခဲ့သလိုပြန်တော့မည်ဟုနှုတ်ဆက်ရင်လည်းကျမမတားတတ်ပါဒါပေမဲ့ထိုက်ကြတော့သစ်စစ်အပြေမှာကာလာသားယောဂပိုးတင်နေတာကြောင့်လုံးဝပြန်လို့မရဘူးဆစ်ဆက်ထိုးကိုထိုးရမှာပြန်ရင်အမေရောကလေးပါဒုက္ခရောက်လိမ့်မယ်အထူးသဖြင့်ကလေးအာယုံကြောတွေကိုထိခိုက်နိုင်တယ်ဟုရှင်းပြတော့သူထပ်မပူစာတော့သူမအောင်ပိုင်းတစ်ခုလုံးနာကျင်ကြိုက်ခဲနေခြင်းနဲ့လုံကြီးမရင်အောင်သည့်အထိအနံဆိုးတွေဆင်းနေခြင်းကိုသူများထံမကူးဆက်အောင်ဘလို့နေရထိုင်ရမယ်ဆိုတာတွေအပြင်ထမိန်နဲ့အဝတ်တန်းတွေပါသူများနဲ့ရောမလန်းအောင်
ခွဲထားဖို့ရှင်းပြတဲ့အခါသူကလည်းလက်ခံလိုက်နာသည်သူမတွင်ယောဂရှိနေမှန်းကိုသူမနှင့်ကျမနှစ်ယောက်ထဲသာကြိတ်ပြီးဖြည့်ရှင်းကြသည်ငကိုတဲကသူ့ကိုအထင်သေးသလိုဖြစ်နေကြတယ်တခြားညီမတွေဘသူမှပင်မသိလိုက်တခါတရံသူမထိုင်ပြီးထသွားတဲ့ကျမ်းပြင်မှာထမင်းပေးရအကွက်လိုက်ကြံနေခဲ့ရင်ဘသူကိုမှမသိလိုက်ရအောင်ကျမကိုယ်တိုင်မဲ့ခြေထောက်နဲ့ကျန်းတိုက်ဝတ်တွေဆွဲကမန်းကဒန်းတုပ်ရသည့်အထိဖုံဖုံပိပိနဲ့အဆအဆအရာရာတင်ပေးကူညီခဲ့ရသည်မမရရဆေးရုံမှာဘိုက်သွားအပ်တဲ့နေကဖြစ်သည်တခြားကိုဝင်ဆောင်များနီးတူကျမပေးလိုက်တဲ့ဘိုက်ဖုံအင်ကြီးနဲ့ပါတိတ်ထမင်းကိုဝစ်ပြီးယောက်ျားလေးများလမ်းသွားသလိုပါတိတ်ထမင်းကိုဒုတစ်ဖက်နာလက်နှစ်ဖက်နဲ့မတင်ပြီးကာယဖြင့်ရှောက်ကလိုက်သွားသည်အစိုးရဆေးရုံမှာဘိုက်အပ်တာမှုမနက်10 နာရီလောက်မှာဘိုက်ပြနိုင်မှုအရေးမိုးလင်းနာနဲ့မပိုက်တွေတအုပ်ကြီးသွားကတန်းစီစောင့်နေကြသည်ကဲထိုက်ဘိုက်ပြဖို့အလဲရောက်လာချေပေါ့သူနာပြုဆရာမကသူရှိမှထိုင်နေတဲ့ဘိုကင်းနဲ့ဗိုက်ကြီးတွေကိုကြည့်ရင်နာမည်ဝေထိုက်အသက်30ဒီအထိအဆင်ပြေနေသေးသည်ခင်မုံအမီဗျာဘာဖြစ်ရမလဲမသိတော့လူနာတွေရှုပ်လွန်းတော့စိတ်ရှုပ်ပုံလည်းမရတော့ဆရာမကချက်ချင်းစိတ်တူပြီးရှင်ယောက်ျားနာမည်မေးနေတာဗျာပြန်ပြီဟိုလေအော်ဘယ်ရဟာမတော့ကိုလေနာမည်ကိုတော့မသိဘူးလားတဟိုနဲ့လုံနေတာသူမချွေးတောင်ပြန်ချင်လာပြီထိုင်ရာကနေထသွားတဲ့တခြားမပိုက်တဲ့စီထပြေးတော့သည်ဆရာမကဘူးကြီးနဲ့လမ်းကြည့်ကြံနေခဲ့သည်ဟိတ်ကောင်လေးငါ့ကိုယောက်ျားနာမည်ဆိုပြီးမေးနေတာကွာဘလို့လုပ်ရမလဲအန်တီထိုက်ကလည်းကိုရေးစားနာမည်ကိုဖြေလိုက်လေဟာငါမသိဘူးဆိုမှမင်းတို့ကလည်းဘလို့လုပ်ရမလဲသူအဲ့ဒါလို့အကြက်တဲနဲ့တွေ့နေတော့ရွှေညံရှင်ဖြိုးကအဲ့ဆိုအန်တီထိုက်ကိုစိုးထိုက်ကလာပို့တာမလားကိုစိုးထိုက်လို့သာဖြေလိုက်လေသွားမြန်ဟိုမှာဆရာမကလမ်းကြည့်နေတဲ့သူများတွေကြော်တက်သွားလိမ့်မယ်ဆိုပြီးတင်ပေးလိုက်သည်ဘိုက်ကလေးတကားကားနဲ့စပွဲစီပြန်ပြေးသွားပြီးယောက်ျားနာမည်ကကိုစိုးထိုက်ဆရာမသူနာပြုကဆရာမကမှတ်ချက်ချပြီးခင်မွန်းအလုတ်ကိုင်းဗျာမဖြေတတ်ပြန်နေယောက်ျားဘာလှုပ်လဲလို့မေးတာတပြားနဲ့ဒါလေးမေးတာကိုဟိုပြေးလိုက်ဒီပြေးလိုက်နဲ့ခနာကုန်မငြိမ်ဘူးဘလို့ဖြစ်နေတာလဲနောက်ကလူတွေတပုံကြီးကြံနေတာမြန်ပြောစုခံတိလိုက်တော့ထသွားဖို့မဝင်ရဲ့အစင်ပြေအောင်လဲဖြီးနေရသေးမဖြေတတ်တော့ထိုင်ရင်းနဲ့ပြီးနောက်ကမပိုက်လေးတွေကိုလှန့်អော်ပြီးဟဲ့ကောင်လေးဒီမှာငါ့ကိုလာကူညီဖြေလဲအောင်ဆိုပြီးစစ်ကူတောင်းပါလေရောဆရာမကစိတ်မစေချင်တဲ့ပုံစံဖြစ်လာသည်မို့အိမ်ကမပိုက်တယောက်ကပြေးပြီးဒီမာကြီးကဈေးဟောင်းတာသူ့ယောက်ျားကပယံလောက်တာလို့နောက်ကနေဝင်ဖြေပေးတာကြောင့်ရှေ့ကဒင်းကမျက်စိပြက်မျက်နာပြက်နဲ့သူနဲ့ကြမှာကိုစိုးထိုက်ပယံစင်ရဖြစ်သွားတာကိုအာနာလို့နေပါလိမ့်မယ်အဲ့ဒါလို့သူ့အလဲမှာသူများအကူကြီးတောင်းပြီးကိုဝင်အပ်ခဲ့ရတယ်သူ့အလဲပြီးလို့တခြားသူတွေထိုင်ဆောင်နေတော့သူ့ပုံကဘိုက်ဖုံးအင်ကြီးနဲ့ဘူကင်နဲ့မို့စိတ်ဝင်စားစရာကောင်းတဲ့ပုံစံဆိုတော့ဘေးကတခြားလူနာတွေကဘယ်ကလာတာလဲဘာညာနဲ့ဆက်စုကြတယ်ဟဲ့နင်တို့ကဘိုက်ကြီးတဲ့တအုပ်ပဲဘယ်ကနေတူတူလာကြတာလဲထိုက်ကခိုနာရကမပိုက်တွေအားလုံးနဲ့လက်ညှိုးပြပြီးတော်တို့အားလုံးကဂေယာကလာတာဟင်းဘာဂေယာလဲယောက်ျားမရှိပဲဘိုက်ကြီးရင်လာနေတဲ့ကလေးမွေးလို့ရတဲ့ဂေယာဘာမြင်းမို့ဘာဆိုလားပဲဘာရဲ့ယောက်ျားမရှိပဲဘိုက်ကြီးကလေးမွေးတယ်ဟုတ်လားအဲ့ဒါလို့ကိုနေရကိုတောင်သေချာမသိပဲပွင့်လင်းရိုးသားလွန်းနေအဲ့ဒီလိုဖြေလိုက်တော့ရှက်တဲ့မပိုက်လေးတွေသူ့နားကနေထပြေးပြီးပြန်လာကြသည်ဟိုဘက်ကဘာတွေဆက်မေးပြီးသူကဘာတွေဆက်ဖြေမယ်တော့မသိအဲ့ဒီနေ့သူတို့ဆေးရုံပြပြီးအိမ်ပြန်လာပုံကခါတိုင်းနဲ့မတူအနှဲငယ်ထူးခြားသည်ကျမကိုမြင်တော့အငိုတန်နဲ့တီလေးကမျက်ရည်တုပ်ပြီးအိမ်မော်ကိုလှစ်ကနေပြေးတက်သွားသည်ဖြိုးကကျမကိုတိုင်မပြောရဲပေမဲ့မေးရင်ဖြေဖို့အစင်သစ်ဆိုတဲ့ပုတ်သိုးနေတော့မျက်နာကလေးနဲ့ကလေးအနီးတွေချုပ်နေတဲ့ကျမနဘေးနားမှာစောင်းအောင်ပုံစံနဲ့ကျမချုပ်ပြီးတဲ့ကလေးအနီးတွေကိုလာခောက်သည်ခြေစင်းလာထိုင်သည်နန္နာနဲ့မိုးငယ်ကတွတ်တွတ်လေးနဲ့ဘာတွေတွတ်ထိုးနေသည်မသိတခုခုဖြစ်လာသည်မှာအသေးချာထိုက်ကတော့အိမ်ပြန်မရောက်သေးတာမို့ကျမအရန်ပြောချင်နေတဲ့ဖြိုးကိုထိုက်တယောက်ကောနောက်မှလိုက်လာလိမ့်မယ်ဆရာမတိလားအဲ့ဒီအန်တီထိုက်ပေါ့ဆရာမလစ်ပီဆိုတာနဲ့ကွန်းရလဲဝယ်စားတယ်ပြီးတော့ဘိုက်အပ်တဲ့နေရာမှာလဲလူတွေအများကြီးရှိနေတာကိုအပြဲကြီးနဲ့သမီးတို့ကိုလက်ညှိုးထိုးပြပြီးလေးမရှိပဲဘိုက်ကြီးလို့ဂေဟာမှာကလေးလာမွေးကြတာတဲ့တိတ်ရှက်ဖို့ကောင်းတာပဲအဲ့ဒါနဲ့သမီးတို့ရှက်ပြီးထပြေးလာတာလှုပ်ချလိုက်ပြန်ပြီထိုက်ကတော့
အေးပါဆရာမဆူထားလိုက်ပါမယ်ထိုက်တယောက်ဟာစကားကိုတောင်ရောက်မှမသိမြောက်ရောက်မှမသိနဲ့ကိုကအကြီးဖြစ်ပြီးစောင့်ရှောက်ပေးရမယ့်ဟာကိုကဲအပေါ်တက်သွားနာကြတော့ပြောရေးဆိုရင်တကားဝါကပါတိတ်ထမိန်ကိုလက်နက်ဖက်နဲ့ဒူးထောက်ပြီးကာယနဲ့ထိုက်ဝင်လာပါလေရောထိုက်ဒီယိုလာအောင်ဟုတ်ဆရာမဆေးရုံသွားရင်းနဲ့900ဝယ်စားတယ်ဆိုအဖွားက200ပေးလို့ပါဆရာမအဖွားဆိုတာကျမရဲ့အမေကိုပြောတာပါ200ပေးတာနဲ့ကွမ်းဝယ်စားရတာလားအဖွားကကွမ်းစားလို့ပြောလားဘာမှပြန်မဖြေနောက်ပြီးဒီနေ့ဆေးရုံမှာဘာတွေလျှောက်ပြောလာခဲ့တာတော့ဘာမှမပြောပါဘူးဆရာမဘယ်မှာနေလဲလို့သူများတွေမေးတော့ဘလို့ဖြေခဲ့လဲဆရာမကြားပြီးပြီဘာလို့အဲ့ဒါလို့ပြောတာတော့ကောင်မလေးတွေရှက်မှာပေါ့အဲ့တော့ကျော်ကစင်သေးကိုစိတ်တရေနဲ့ဝိုင်းဖုံပေးရမှာလားဆရာမကျမမျက်နှာကိုမကြည့်ပဲမျက်နှာလဲဖြေခဲ့သည်အေးလေဒါလဲဟုတ်တာပဲဆရာမခံလိုက်ရသည်ပေါ့ဒါပေမဲ့နောက်တစ်ခါအဲ့ဒါလို့တော့မဖြေနဲ့နော်ညီမလေးတွေကငယ်သေးတယ်ရှက်ရှာကြမယ်နောက်တစ်ခုကိုဝန်နဲ့လုံးဝကွန်းစားလို့မရဘူးကြားလားကိုလေးဝါပြီးခေါင်းတငိမ့်လုံနေခဲ့သည်တိတ်တော်ကျဉ်တဲ့ပုံမရတညခြံထဲမှာကျမသူနဲ့စကားပြောနေရင်ထိုက်ဒီကလေးမွေးပြီးရင်ဘာလုပ်မယ်စဉ်းစားထားလဲလို့မေးတော့သူကစိတ်ကူးတဲ့အတိုင်းမဖုံးမကွယ်ပဲသမီးလားနောက်ပိုင်းမှာကျမဆူလို့ကြော်ကနေသမီးဖြစ်လာတယ်နှကန်းကိုသိမျက်လုံးကိုစဉ်းစားစေအောင်ပြုသည်တွေ့ဆဆနဲ့ဘိုက်ကိုလည်းညှိုးထိုးကပထမဆုံးအဲ့ဒီကောင်ရုပ်ကနေကလေးဖေရုပ်ကိုသိမယ်အရင်ဆုံးစရင်ရှင်းရမယ်။အော်တော့တတ်မှာလားအဲ့ဒါလိုတော့မဟုတ်ဘူးစိတ်တိုင်းကြလုတ်ပြမှာ။အော်အပြင်မှာမပေါင်းတင်ရလို့ထောင်နဲ့သွားပေါင်းမလို့လား။တကယ်ကကျမရွက်ပြီးမေးတာပါ။သူကရွယ်လို့ရွယ်မှမသိ။အာဆရာမကလည်းသိချင်သိပေါ့သိပြီးလဲစိတ်တိုင်းကြလုတ်ပြချင်တာ။ဒူးကောင်းကိုလက်သီးနဲ့ထူပြီးတကယ်ကိုနာနာကြီးမျက်နှာဘေးနဲ့ပြောနေတဲ့သူ့ပုံစံကိုကျမတပြေးချမိတယ်။တကယ်သိလာခဲ့ရင်တောင်မတိကျင်အားဆောင်နေလိုက်တာကမှပိုကောင်းမယ်ထိုက်ရေလူမဆန်တဲ့ယောက်ျားလူစိတ်မရှိတဲ့ကောင်ကိုထပ်သွားပြီးပတ်သက်နေလို့တော့ဟိုကနင်းကိုလူလိုပြန်ဆက်ဆံမယ်ထင်နေတာလားသူမအတန်ငယ်ငိမ့်သက်စဉ်းစားပြီးခေါင်းရခလိုက်ခမျက်ရည်တွေအပြည့်နဲ့အေးလေဒါလည်းဟုတ်ပါတယ်ဒါဆိုကျွန်တော်ဒီလိုကြီးကောင်းကြီးခံပြီးပြေးလိုက်ရတော့မှာလားဗျာဟိုးကျမဘာမှမဖြေနိုင်တရားဥပဒေကလည်းသူ့ဘက်မှာမရှိတော့တာသိကြသည်ကလေးမွေးပြူရင်ကလေးကိုပြန်ခေါ်သွားမှာလားဒီတစ်ခါမေးခွန်းကိုတော့တွေ့ဆဆလေးဖြေပါသည်ပထမတော့မွေးပြရင်ကလေးကိုဆရာမတို့စီထားခဲ့မလို့ပဲအခုတော့ဆရာမကဓာတ်မှတ်ရိုက်ပေးတော့ကယောက်ျားလေးမို့ပြန်ခေါ်သွားလိုက်တော့မယ်ယောက်ျားလေးပဲဘာမှဘူးဆရာမလို့ဘူးသူ့ကိုကျွန်တော်အလုပ်လုပ်တဲ့နားမှာချထားလိုက်ရုံပဲတားမိနှစ်ယောက်အလုပ်အတူလုပ်မယ်ထမင်းအတူရှာစားမယ်လမ်းတူရှောက်မယ်တနေ့ကျရင်ဒီကောင်ကျွန်တော်ကိုရေတစ်ခွက်တော့ခတ်တိုက်အောင်ပါပါကျမတနာလိုက်တာရင်ထဲမှာလိုက်ကနေတက်လာတယ်မိန်းကလေးဆိုရင်သူ့လိုမလုံခြုံမှဆိုလို့လုံခြုံမယ်လို့ထင်တဲ့ကျမလက်ကိုအပ်ခဲ့မယ်ယောက်ျားလေးဆိုတော့ကလေးလက်ဆွဲသားမိနှစ်ယောက်ဘဝတိုက်ပွဲကိုအတူဝင်မယ်လို့စဉ်းစားနေတယ်ပညာမတက်ငွေကြေးမရှိကြောထောင်းနောက်ခံမရှိတဲ့ပတ်ဆက်ပြောရရင်လင်းတောင်ဘသူမှမသိတဲ့မိမတယောက်ရဲ့မိခင်ရဲ့မေတ္တာနဲ့တတိကိုလည်းအော်လိုက်တာထိုက်ကလေးမွေးပြီးရင်ညီမတို့သားမိဒီမှာပဲနေမှာလားဒီမှာနေဒီမှာစားဆရာမလာကတတ်မှတ်ပေးမယ်ခုနားရမကယောက်ျားလေးလည်းတယောက်မှရှိတာမဟုတ်ဘူးသူခုနားရကိုတစ်ချက်မောကြည့်ရင်အေးဟုတ်တယ်ဒီအိမ်ကိုစောင့်ရှောက်ဖို့ကျွန်တော်လိုယောက်ျားလေးတယောက်ရှိတင်တာစဉ်းစားသလိုလုပ်နေသည်ဟေးတကယ်ကကျမဆိုလိုတာကဒီအိမ်မှာယောက်ျားလေးမရှိသည်မို့နေဘဝလုံးကျုံနေလာနေပါဒါပေမဲ့သူနားလဲပုံကဒီအိမ်ကိုကောက်ွယ်ဖို့ငါလိုယောက်ျားလေးလိုအပ်နေတဲ့ပုံထင်ပုံပဲခဏစဉ်းစားဟန်ပြူပြီးဒါပေမဲ့ကျွန်တော်ရိမဥစီချင်းနဲ့မနေချင်ဘူးဆရာမကျွန်တော်နဲ့သူတို့ကြာရင်ဖြစ်မယ်မထင်ဘူးဆရာမပဲစိတ်ညစ်ရမယ်မွေးပြီးရင်ကျွန်တော်ကလေးကိုခေါ်ပြီးပြန်မယ်ဆရာမဒီကလေးကိုလည်းကြီးအောင်မွေးမယ်ရွာကကျွန်တော်သူမ3ယောက်ရှိတယ်သူတို့မောင်လေးကိုသူတို့ချစ်မှာပါမပူပါဘူးယောက်ျားလေးပဲဘာမှပူဆရာမလိုပါဘူးကဲကမွေးလာတော့လဲကလေးအတွက်ပူပန်စိတ်နဲ့ညံမီတလောက်တွေးခဲ့ပြီးပြီသူကိုသူအားပေးရင်တားဆိုတဲ့အတွေးကသူ့အတွက်ရောကလေးအတွက်ရောလုံခြုံစေပုံပါပဲဆရာမကျွန်တော်မွေးပြီးရင်ဗုဒ္ဓဟူးနေ့မှာမွေးပေးသိလားကျွန်တော်ကစနေသူကဗုဒ္ဓဟူးဆိုရင်စနေနဲ့ဗုဒ္ဓဟူးယူတောင်ထမင်းမငတ်ဘူးတဲ့အဲ့ဒါသားသမီးတွေကိုပြောတာမဟုတ်ဘူးအိမ်နောက်ဘက်တွေကိုပြောတာလို့ကျမဘလို့ပြောထွက်မှာလဲသူ့ယုံကြည်ချက်ကလေးနဲ့သူမျှော်လင့်နေရှာတာမို့
ဒါပေမဲ့ကလေးဆိုတာနေမွေးကျင်တဲ့ရက်မွေးလို့ရတာမဟုတ်ဘူးလေဘိုင်းနာတဲ့အချိန်မွေးတာအောင့်ထားလို့လည်းမရဘူးထိုက်ထိုက်ရဲ့ကျမအဲ့လိုပြောလိုက်တော့အင်္ဂါနေ့မွေးသွားတယ်မွေးပြီးပြီးချင်းခွဲကန်းလေးကနေထွက်လူနာတင်လဲပေါ်ပက်လက်ကလေးဖြစ်နေတဲ့သူမကိုကျမကအနီးတဲကတောင်းတောင်းလေးထုတ်ထားတဲ့နေရကလေးလေးကိုထောင်ပြပြီးထိုက်ထိုက်ရင်တို့ကလေးလေးကအရန်ချောတာကြည်စံကလေးနီတာရဲလေးကိုတေချာကြည့်ရင်တွတ်ဆဆပြောလိုက်တဲ့ပထမဆုံးတကားကတောက်ဒီကောင်ဘသူနဲ့တူတာလဲဆရာမကျွန်တော်စဉ်းစားလို့ကိုမရဘူးစိတ်မခဲနိုင်တွေ့ဆဆနဲ့ပြောလာပုံတော့ကျမအရန်ရဲချင်မိသွားတယ်သူကကလေးမျက်နှာကနေတရခံဖမ်းမှုအောင်းဝဲလာတာကိုနေနဲ့တူတာထိုက်ထိုက်ရေးဘာမှရှောက်မတွေးနဲ့နေနဲ့တူတာဟာဆရာမကလည်းကျွန်တော်နဲ့တူတာဘလို့ဖြစ်မလဲဒီကောင်ဒီလောက်ချောနေတာကိုကျွန်တော်သားလို့ပြောရင်တော့ဘူးမှယုံမှာမဟုတ်ဘူးကျမပြုံးမိပါသည်သားတို့ရုပ်ရည်လေသူ့သားကိုသူကြည့်လို့အရန်လှနေတာကိုစကျင်လို့အော်အေးပါဟုတ်ပါတယ်နေနဲ့မတူဘူးဒီကောင်ချောတာလူလူအောင်နဲ့တူလို့သူ့မေမေကလူလူအောင်သူ့ဖေဖေကကိုစိုးထိုက်အဲ့ဒါကြောင့်သူ့နာမည်ကလူထိုက်ဟုတ်ပြီလားဒီလိုနဲ့ကလေးနာမည်ကိုလူထိုက်ဆိုတဲ့နာမည်ချစ်စနိုးလေးပေးခဲ့တယ်ထိုက်ထိုက်ကလေးမွေးပြီးဆေးရုံကဆင်းလာပြီးတလားမပြေးခင်တီလေးစီကဖုန်းကိုခဏငှားဆက်ပြီးသူ့ရကိုဖုန်းဆက်ခဲ့တယ်သူမမီးဖွားစဉ်မီးတင်တောက်လျှောက်ရောရွာကမိသားစုရောလာတာမျိုးဖုန်းနဲ့သတင်းမျိုးတာမျိုးပါတခါမှမရှိခဲ့ဘူးဘသူစီကဆက်တယ်ဘာတွေပြောတယ်တော့ကျမမသိဘူးနောက်ဖေးချမ်းမှာသူမဖုန်းပြောနေတော့ကျမတို့ထမင်းကူးပြီးစားဖို့ဝိုင်းထိုင်လိုက်ကြသည်တီလေးကအန်တီထိုက်ထမင်းစားမယ်ဆိုပြီးနောက်ဖေးဘက်ကိုလန့်ခေါ်တော့သူမထွက်မလာခဲ့ဘူးဒါနဲ့ကျမထက်အော်ခေါ်လိုက်တယ်ထိုက်ထိုက်ရေတခါတည်းထမင်းဝင်စားလိုက်ဆိုတော့နောက်ဖေးကနေထွက်လာပါတယ်ထမင်းစားစပွဲမှာဝင်ထိုင်လိုက်တဲ့အခါသူ့မျက်နှာတော်တော်လေးပြက်နေတာကိုသတိထားမိလိုက်တယ်သူတို့မပြောရင်သူတို့ရဲ့ကိုရေးကိုရာပြဿနာတွေကိုကျမမသိချင်အောင်ဆောင်ပေးတတ်တာမို့မမေးခဲ့ပါဘူးခါတိုင်းလိုပဲညီမလေးတွေကကျေပကံများနဲ့စားကြပေမဲ့ထမင်းအများကြီးစားတတ်တဲ့သူ့အတွက်စတိစလုံးနဲ့ထမင်းထည့်ပေးပါတယ်မျက်နှာပြက်ပြက်နဲ့ထိုက်ထိုက်ထမင်းဝိုင်းမှာဝင်ထိုင်လိုက်ပါတယ်မိုးငယ်ကထိုက်ထိုက်ဘာဖြစ်လို့လဲမေးလိုက်တော့မှမျက်ရည်တွေပူပူပေါက်ပေါက်ကျလာသည်ဘာမှပြန်မဖြစ်ထမင်းလုံကြီးတွေပါဇက်ထဲဆင့်ငါထည့်လိုက်သည်သူမထမင်းစားရင်စားတာများတယ်ဆိုပေမဲ့အရင်ကပုံမှန်တိုင်းစားတာဒီနေ့မှစိတ်နဲ့လူနဲ့မကပ်ဘူးဖြစ်သွားတယ်ထင်တယ်ငိုနေရင်းနဲ့ထမင်းတစ်စလုံးကြီး9လုံးလောက်နဲ့ပါဇက်ထဲသွင်းလိုက်တာအင်းနဲ့ထမင်းနေသလိုအတန်ကြီးတောင်ထွက်လာတယ်အဲ့ဒါကိုအကင်းမပါတဲ့ဒီလေးကအန်တီထိုင်းမျက်ရည်သာကျနေတယ်ထမင်းစားတော့မပြတ်ဘူးဆိုပြီးအင်းနဲ့ထမင်းနေနေတဲ့အတန်ထွက်နေတာကိုထမင်းဆိုပြီးထမင်းထပ်တောင်းနေတယ်ထင်ပြီးထမင်းနေထပ်ပြည့်ပေးမယ်လုံနေပါသေးတယ်ကျမလမ်းကြည့်လိုက်တော့ထိုက်မျက်လုံးတောင်ပြူးနေပြီပါဇက်ထဲမှာထမင်းနေပြည့်နေတယ်ဟဲ့အဲ့ဒါထမင်းနေနေတာထိုက်ထွေးချစမ်းထမင်းတွေကိုကျမကမန်းကရန်းထပြီးလက်တောင်မဆေးနိုင်မဲထိုက်ရဲ့ကြောကိုလက်ဘဝနှစ်ခုနဲ့ထူရင်ထွေးချစမ်းသမီးဟဲ့ရေသွားယူကြပါဦးထမင်းနေထွေးချဤကနဲ့အောင်ကိုလိုက်ပြီးရေခွက်ကိုကမ်းပေးပြီးနည်းနည်းပဲတောက်ဖြည်းဖြည်းချင်းတောက်ထိုက်ဖြည်းဖြည်းတောက်ရေတွေအကုန်တောက်မချအောင်ရေခွက်ကိုဖယ်ပစ်ပြီးအမလေးထိုက်ရဲ့မပြောလိုက်ချင်ပါဘူးဘာတွေဖြစ်နေတာလဲပြောခိုနားရမှာတယောက်ထက်ကြိတ်မိတ်ခံစားနေတာမှမလို့တာပြောပြလေဝိုင်းအပြေရှာကြတာပေါ့ဆရာမရောက်ဖလျှော့ရနဲ့ထောင်ကားထွက်လာပြီးအခုအိမ်ပြန်ရောက်နေပြီကျမနားမရှင်းဖြစ်သွားတယ်ရောက်ဖထောင်ထွက်လာတာကိုဘာလို့ဒီလောက်ဝမ်းနေနေတာတော့သူထားကြအောင်ကျွန်တော်လုပ်ခဲ့တာအဲ့ဒါကြောင့်ကျွန်တော်ကိုတစ်သက်လုံးသူ့အိမ်ပြန်မလာနဲ့တဲ့အိမ်နေနာနဲ့ဓာတ်နဲ့ခုတ်ပြီးထောင်ထဲပြန်ဝင်มาလို့ကျိတ်နေတာမို့ပြန်မလာနဲ့လို့အမကပြောနေတယ်ကျွန်တော်တို့သားမိဘယ်နာပြန်နေကြမလို့အော်ကျမလည်းဘာပြောရမှန်းတောင်မသိတော့အားလုံးစိတ်မချမ်းသာလို့ထမင်းလဲဆက်မစားနိုင်ကြတော့ထမင်းဝိုင်းသည်လဲဘသူမှဟုတ်တိပတ်တိမစားနိုင်ပဲပြေးသွားခဲ့သည်အပြင်ကလူတော်တော်များများကကျမတို့ဟာဒီကလေးမတွေကိုအားနဲ့ကူညီနိုင်တဲ့သူတွေလို့ထင်ကြပေမဲ့တကယ်တမ်းကျတော့သူတို့တွေရဲ့ဒုက္ခနဲ့သူတို့ပေးတဲ့အကူအညီနဲ့ရှင်လိုက်ရင်ဘာမှမပြောပါတော့ပါဘူးလူတွေပိုက်ကြီးတယ်ကလေးမွေးလာကြတယ်ပဲသိကြတာအဲ့ဒီနောက်ဆက်တွဲပါလာတဲ့လူမှုရေးဒုက္ခတွေကမနှဲရှိတာကိုမသိကြဘူးတပြည့်အရှိအချင်းချမိပြီးဆရာမပြောသားပဲနင်တို့သားမိဒီမှာဆက်နေပါလို့အိမ်ရလုံးမလုပ်ချင်ရင်လဲအပြင်ရလုံးထွက်လို့လေငိုရင်းရှာရင်းနဲ့တမိတခါမှရွာကနေဒီလောက်အကြာကြီးမခွဲဘူးဆရာမတအားပြန်ကျင်နေပြီပြီးတော့မြို့မှာကိုကစားလဲမတက်ဘိုင်းလဲခွဲတာတော့အလုတ်တအားရှားမှာ
အဓိကကသူ့ရကိုလွမ်းလို့ပါအကြံတစ်ချက်ရလိုက်သည်အရင်ကနေခဲ့တဲ့ဟိုလက်ဖက်ဆိုင်ကအိမ်ကိုအကူအညီတောင်းကြည့်ပါလားအေးဟုတ်သားပဲဒီလေဖုန်းခဏလောက်ပေးဆက်အောင်စာအုပ်တစ်တစ်လေးနဲ့မှတ်ထားတဲ့ဖုန်းနံပါတ်တွေတဲ့နံပါတ်တစ်ခုကိုနှိပ်ခိုင်းပြန်တယ်အဲ့ဒီဖုန်းချလိုက်တော့ဝမ်းသာတဲ့မျက်နှာပေးနဲ့ဆရာမမဖြူကရတယ်လေအလုပ်ပြန်လာလုပ်တယ်ကလေးလဲဝိုင်းထိန်ပေးမယ်တဲ့ညကြရင်သူတို့လက်ဖက်ဆိုင်ဘေးကကွန်းရဆိုင်လေးမှာတားမိ2ယောက်ဆိုင်ဆောင်ကြီးအိတ်ကြပေါ့တဲ့အာရဝမ်းသာပြောလေသည်ထိုက်ကလေးငယ်ငယ်လေးနဲ့ကွန်းရဆိုင်မှာနေလို့တော့မဖြစ်ဘူးနော်လူထိုက်လေးကတအားငယ်သေးတာဆရာမကျွန်တော်ရွာပြန်နေပြီစိတ်ချပါကျွန်တော်ကလေးကိုတားကြီးဦးဆိုင်မှာပါပြီးတော့ဆရာမကိုတစ်သက်လုံးကျေးဇူးတင်ပြီးတတိတွေရနေမှာပါသူတို့မရှောင်နိုင်ခဲ့လို့တွဲပေးထားပါလို့ပြောတော့ကလည်းကျမတွဲကူပေးခဲ့ပြီးပြီအခုသူတို့ဘာသာဆက်လျှောက်တော့မယ်လို့ပြောလာတဲ့အခါလဲခွင့်ပြုလိုက်ရုံပေါ့သူလည်းတအားစိတ်တန်နေတာမို့ကျမမတားတော့ပါလူထိုင်လေးအသက်တလားပြေတော့ခိုနာယာကသူနေထိုင်ရာမျိုးကလေးကိုလူနာတင်ကားနဲ့ကျမကိုယ်တိုင်ပြန်လိုက်ပို့ပေးပြီးဈေးရောင်းစားဖို့အရင်အနည်းလေးထည့်ပေးပြီးခဲ့တယ်နှစ်ခုပဲတေချာမှာလိုက်သည်ကလေးကိုဂယူးဆိုင်ဖို့နဲ့နောက်တစ်ခါဘယ်ယောက်ျားလေးနဲ့မှအရက်တူမတောက်ဖို့ခိုနာယာသည်ဘယ်ညီမကိုမှနှစ်ခါပြန်ကလေးမွေးပေးမိမဟုတ်ကြောင်းဒီလိုနဲ့မိခင်ကောင်းတယောက်ရဲ့စိတ်ဓာတ်နဲ့တားငယ်ကိုပွေးပိုက်ပြီးငထိုက်တယောက်ပြီးတော့ပြန်သွားခဲ့ပါသည်မြို့ငယ်လေးကိုပြန်ရောက်ပြီးနောက်ရခင်လုံးကားလိုပင်ကြုံရကြပန်းလုံးလိုက်အရင်နီးလေးထောင်ပေးလိုက်ဈေးရောက်လိုက်ရှုံးလိုက်နေပေါ့အလူရှင်တွေထောက်ပံ့ပေးလိုက်လို့မျိုးမျိုးမြတ်မြတ်ရရှိတဲ့အခါတွေလည်းရှိမယ်ဘလို့နေမြင့်ကျမဆိုရင်စုံလာပါစေတေချာတာကတော့သူမခတိခွင်ချီထားတဲ့လူထိုက်ကိုတော့လွတ်မချခဲ့တခါတရံသူမလက်ထက်ဝေစာလေးရှင်တဲ့အခါမျိုးမှာဆိုရင်တော့ကျမနဲ့ခိုနာယာကိုတတိယလို့ဆိုပြီးငါချောက်လေးဆွဲလာတဲ့အခါဆွဲလာမပြောသေးလေရွက်လာသည့်ခါရွက်လာပြီးကလေးကိုကြောပို့ယောက်ျားပစိုးဆွနောင်ဆွဲပြီးရောက်ချလန်တတ်ပါသည်တခြားညီမနဲ့လုံးကလေးမွေးပြီးခိုနာယာကပြန်ရင်မဆက်ဆံရဲသလိုရှက်ရွံ့သလိုစိတ်ထားမျိုးမရှိတာကြောင့်ငထိုက်သို့မဟုတ်လူထိုက်ရဲ့မိမိကိုကျမတို့အမြဲတတိတရရှိနေမှတေးကြပါသည်